Yogi drozen bondu, siarobia, tamadana blemodu, joy of the rendon libi pipa yui. Oka da gro jupi, nininyanya, puzo, groja bazu. ယမျက်ဆုံးယရဏပြတရားမျက်ဆုံးယရဏတံဃာမျက်ဆုံးယရဏဥစ္စဝတောယရဏမျက်သုံးမာရုနှင့်တကဝါဆရာသခင်ဂျေဇုရှင်ဖြစ်တော်မူသောအေကမဟာပန္တိတမုဂုတ်ဆရာတော်ဖျာကြီးညံတော်အားတတ္တယောကျောလက်ဆုံမိုးရွေရှိခိုးကြရသောကောင်းမှုကုသိုလ်ကံစေတနာတတ္တပညာဝရိယတို့ကြောင့် အနိဋ္ဌဗေဒံယမံခတ်သိမ့်ဘဝတိုင်းကင်းလို့ငြိမ်းကြကုန်သည်ဖြစ်၍ဒါနတိလသမာဓိပညာကျင့်ဘွယ်ရာတရား၄ပါးနိရိကန္တတုတ်တံလာတရား၄တဏ္ဍမြတ်တို့ကိုဘဝမချခြင်းကြံကြိုးစားပွားများအားထုတ်နိုင်ကြသဖြင့်ဆင်းရဲကင်း၍ချမ်းသာခြင်းဖြင့်ပြည့်စုံကြပြီးတတ္တတိလသုဒ္ဓဆာကပညာဟိရိဩတ္တပတ္တိဟုသောသောတာပန်လက္ခဏာသူတော်ကောင်းဥစ္စာရဏခွန်ပါးတို့နှင့်ပြည့်စုံကြကုန်ဖြစ်လျင် မောမနာမတိမြဲနေရာဖြစ်သောနိဗ္ဗာန်တော်၎င်းတဆောင်900ကိလေသာဗုဒ္ဓလုံတတ်တို့၏ကင်းရာကုံရာချုပ်ရာဖြစ်သောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိမ့်တို့၏ငြိမ်းရာသိမ့်ရာဖြစ်သောနိဗ္ဗာန်တော်၎င်းမိမိတို့အလိုရှိရာတောင့်တအပ်သောသုရုစုမြတ်များတိုင်အတိတ်မျက်မှောက်ပြုနိုင်ကြသည်ဖြစ်ကြပါစေ။ သာသနာတော်နှစ်2953ခုနှစ်ကောဇာတက္ကရေ1352ခုတရင်ကျော်လာဇန်6ရက်တက္ကရေ2095ခုစက်တင်ဘာလ24ရက်ရန်ကုန်တိုင်းတာကီတမြို့နယ်ကိုရက်ကွယ်နဝရလန်း ပုံညာရမမောဂဝိပဒနာကျောင်းတိုက်ကြီးတွင်မှာစင်ကျင်းပပြုလုပ်သောတတ္တမကျင်းမြောင်မောဂဝိပဒနာရက်စီရက်တရာထူးစခန်88ခုနှစ်ရက်မြောက်နေ့ညနေပိုင်းဟောကြားအပ်သောအစိုးဆုံးနှင့်အမျက်ဆုံးတရားတော် ဒီတရားတော်ကိုမဟောကြမနာကြမီမူလတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနှင့်ရှိခိုးကြည်ညိုပါမည်လေးလေးစားစားလို့ချီးမိုးလို့အာယုံပြုထားကြပါနမောတတယတောမယိမတောယတ္တဓမ္မောနာ နမောတတယတောမယိမတောယတ္တဓမ္မောနာနမောတတယတောမယိမတောယတ္တဓမ္မောနာ
Yadho mayi madho ajendana parami, dila parami, nekama parami, pinya parami, uriya parami, kandi parami, tesa parami, daitana parami, mitta parami, upika parami, tiudho. Parami seva pyatung se miyaje ni parami roro ko pyeche na mukhe ta ko te ti swanja. Vahusa pyesi ko sonyen, tamita ko sonyen, sanimya ko sonyen. Inga jinga ko sonyen, te ko sonyen di udo, sonyen jinga pa ko sonyen di udo ta ko te ti swanja. Vahdrava bangi jo nga pyeche na mukhen, swimyo bangi jo nga pyeche na mukhen, pyapi jo nga pyeche na mukhen di udo. Sariya doma ko pyeche na mukhe ta ko te ti swanja. Vādeva bhūtta mankilita mankhanda mammizu mambitinkara mandi udo. Mangabhāko amyano mukhata dhakoteti swanja. Vādhauma vizha puti ane vima isi dhita linya. Shepa vizha rukhu timyano mukhata dhakoteti swanja. Vāma parana rukarazari yāgu. Khandarana bhimanji swa chaunne cha. Chien swano mukhata dhakoteti swanja. Yadha bhūtta dhakoteti shen. Ajian desa liba daya di miya piya shen guru miya ji tan dan do nai. Dhammo awe zane ayamula shito ta ngaya gilita di huto amai maung di. Na majyam majyam piya chema la piya siya da piyan lim ya piyan shito muro ji. Dada buddha da da kushan di di shen. Awe zane ayamula shito ta ngaya gilita di huto amai maung kin sen. Tho desa liba daya di miya piya shen guru miya ji ya. Mayeturo dumya luna dojina yamya payar virodi. Namo mingalasrena le usana jiswa koyo. Uzamya noko yeshu yeshu kojendi atu ninya mase miyamakwa manso amatwe pshepabi. Imina bodha pana mina ito payasin ashe kojam pshita pana makuto srena ja. Mimaong degen angjwe dinwe angmye yamya payar virodi. O dumaga maong degen angjwe dinwe angmye yamya. Dendro zendiyana prita pondro gaunro yi yathai zitato. Achen jen lo siya donna di gaunjo chanda jati mingla turi di. Yathai zatiyan jen jen lo siya donna di yatai tambay zatu. Tienzwa miyama wenla yao yue. Pyo mao liyan yi an lao chiya a bibye zomba zetati. Yāsīṁ kūrāṁ yājī kū shikhu jīnyū pīrē nā. Yāni mīmīrū yē tāndāmā shīrē āsū zhūng nī kū kāngsvā tī pīrāmā. Āmīyā sūng kū tālān nāyīm pū jūzā pū tī. Āsī kū āsī tāng, āhū kū āhū tāng, āmān kū āmān tāng, mātī mīyantam yā kārō. Asozongye tabotako namale tamyale parisatamupa piyapu maluedalu kilita surya nonga ko tenaimbamala. Dagelu kuya dandama asigo shitain hoko hotain mangu mandain timyen nainde sonha tati. Mimiroya nalongdama tachali kinaitane amyanzo amyaso naiban sura ko le telanlu maya ula. อาศัยอสูรเนี่ยอเมียสงฆ์ก็คว่ชะติมาตาเลยงาดูอตวยหาโลจีนเนี่ยปั้นได้นิพพานก็ยะเมย์สรอกอีขันธาจีเนี่ยมาสิณีเดอะยาดิอาลุงก็ตึ่งจုံပြီးတော့တယုတ်ဖော်တဲ့နေရာမှာဒီခန္ဓာကိုယ်ကြီးကဘယ်လောက်တောင်ဆိုးတယ်အစိုးဆုံးတရားကဘာလဲဒါလေးတွေကိုသိနိုင်ဖို့ကယထားတဲ့ခန္ဓာကိုယ်ကြီးကိုဘုရားရှင်ကိုရောမြတ်ကြီးက โยคะလို့မဟုတ်ဘူးလားဟုတ်ပါဘူးခန္ဓာကြီးကပါတယ်တော့ဟုတ်ပါဘူးခန္ဓာကြီးကပါတယ်တော့ဟုတ်ပါဘူးတို့ရထားတဲ့ခန္ဓာကိုယ်ကြီးကယောဂနာတတ်ကျင်တတ်ကြိုက်တတ်ခဲတတ်ပူဇာအေးတတ်တောင့်တတ်တင်းတတ်ညောင်းတတ်တဲ့သဘောတွေမှန်သမျှဟာခန္ဓာကိုယ်ထဲမှာအမြဲမပြတ်နှိမ့်ဆက်မှုနဲ့ကိုတို့တွေအလုံးရရှိတဲ့ခန္ဓာကပိုင်ဆိုင်တဲ့ပုဂ္ဂိုလ်တိုင်းကိုဒုက္ခပေးသမျှမကြုံဘူ
jayang nire lu mami ne no. Yoga yoga daku zoyin bai aung ne, bai nare, kha kai je, gang mure, piana madalin yoga tamyo lu tini jara. Ade yoga, sasi de pian, nalong yoga, dalum yuri yoga, tamadalin yoga, dugu, jabi, di yoga di pibi.
Erilu Jamabe Yoga De Lu Tinija. Hori Kanaji Yagrego got Duba Yata. E Yoga di Yata, no? Erio Yoga di Dema. Josia Gonlo Ongo. A Suwa Zong Yoga to Kugo do Shayame. Obila. Yoga, yoga, do of Yoni Rabe, the yoga, the emma, be yoga, the asu zone, so that the check. Nikana go emma, nisette, a yariga, lebe, yaziam shio, nisette. Eri nisette, nisemu, de yati, ha, kanda, shide, poko, and malo, jonson, nida, pillow. Oh, do ye kana go, yidema, gongo, chile, the golong, the gonglo, and nama. A mien may be a gaya, bogo, the lesser, nisette, candyamolo. Josia Coleta Naragal and Nisette, Jenagal and Nisette, Ona Suragal and Nisette, Piara Gongaidagal and Nisette, Eddie Nisette, the Yadi, Gemma, Bede Yadi, a senior zone, so there, a checkule, whole time, Manswa, the Yamirino Yoga, the guy, Yoga, Emma, Be Yoga, the a so zone, the Dati Yamino. Sinyerega, sinyerema, be sinyedi, a sozong le, dale, diame. Allo dime, so ye no, kana dema, sida diago, ho daimanswa, dide, bogulu, mataba. Allo dima, ho daimanswa, dide, bogule, so dagule, a pietuamago. Didiarego, madi demia, ho daimanswa, dide, bogu, moho debu. Ido, ho daimanswa, dide, boguma, pinyasi. Dami, pinyasi, pinyasi, zura, balo, bogule, dale, diame. How diamonds are the Pogo Surago or Pompolai Bino? Now the Chego Dori Alunga, Gia Maga Logi Sisi Nigule Sanzade, O Chandaraga Chandare Ma Ori Gamago Ayoniga Lebe Chandare, Biore, Luchanda, Nachandari, the Chandare Lubiore, Sisi, Ozari, the Chandare Lubiore, Yadu Gondiga, the Chandare Lubiore, a Mumu Chandariga, Dansi Pialayan, Mago Nila Ongo, Dansi Lucinidago. Eddie, she did season chandari dema, be chandaga, a mia songle surale, dia ome. A sozongo dima, a mia songo, the bojama. A sozongo mati benero, a mia songo, the bomajanambo. Eddie, a chelidigo, do yane, the yo pojame. Kanda yagrega, by yabi. Yoga, yap. Roga sude de yaye, widena sude de yaye gale. Do ye loga nebe maga ato shoda go? Weda nasuda go the yo porenia ma balu pio kanzare roga roga suda ga nada jena kaita de tapo odeno? The lozuro yoga ne weda nago quematagula. Ori kanago de man nade, aune, kaite, kere, mude, ogli sane, asasi de bien. The go long the gong long, my piani de yadi gado, second mala, the leza, kenya, poco go. Amir and piani de yagado, she needed, no? Eddie, she did the yadi go, payasing up, balu hota. Nayin yoga, Bobby. Jin yoga, Bobby. Kaikayan yoga, Bobby. Nyonya yin, yoga, Bobby. Eddie, yoga di tema. Pay yoga di a so zone, lu. Meetare, no? Kerido, Dodi, Alunga Nare the Boga, Lebe, Jamie, Cambido, Mye, Papa, Jaongo, Manese Bula Kaikela, Bizoyan, Lebe, Lule, Oyaongo, Manese Bula Bientane, no? Bula, Bizoyan, Lebe, Yige, Oyala, Angule, Doye, Bientan, Nisem Bugo, Jonyabade Mubizoyan, Lebe, Lela, Ango, Dokari, Giade, no? Nyonya, Kaipi, Kabizoyan, Lebe. Kumaga, sunlight, and Matabala. Eddie Doka, the Miasua, Hori, Kanayade, Poko, Rama, Joni Yada, Badu Nizeda, Yoga. Lazo in Yoga, Nizeda, Niyama. Gongaita, ye, Bainara, ye, Yenega, Sugane, Auna, ye, Muda, ye, Piara, ye. Yoga, Rigaro, Musu, me. Be yoga, chowed. Be yoga, chowed. Chao
ီယောဂါတွေအလုံးကိုတို့တွေကအာရင်နေပြည့်ဝနေရင်ခံနိုင်ရင်မရှိဘူးလားအာရင်နေမပြေဝလို့စာလောင်မွတ်သိမ့်လာတဲ့အခါမျိုးကြရင်ဒီယောဂါတွေစုပြုံကြလာသမျှအိုးနှိမ့်ဆက်တဲ့နေရာမှာခံရတာဒုက္ခကြီးတိုက်တာညောင်းတာကလည်းပို့ပြီးတော့ညောင်းပြလိမ့်မယ်မူးတာကလည်းပဲပို့ပြီးတော့ကိုမူးသွားမှာပဲအာရင်နေမရှိတိုင်းမရှိတိုင်းမှာယောဂါကပို့တိုးပြီးမနှိမ့်ဆက်ဘူးလားသဘောပေါက်စေချင်တာနော်ခန္ဓာကိုယ်ကြီးကတော့ယောဂါတုံးယောဂါကဲကြီးပါအဲ့ဒီယောဂါတုံယောဂါကဲတွေကမျိုးစုံနှိမ့်ဆက်တာကတော့ခန္ဓာရရင်မလွတ်ဘူးကြုံမယ်အဲ့ဒီယောဂါတွေထဲမှာအစိုးရကအစိုးဆုံးယောဂါကိုဖခင်ကဟောကျင်လို့အခုလိုမျိုးယောဂါတွေမျိုးစုံကိုပြတယ်ဒီယောဂါတွေထဲမှာတို့တွေကနည်းနည်းလေးဟေးစာလောင်မွတ်သိတဲ့ဒုက္ခတွေနဲ့မြန်ကြုံခဲ့လို့မဆားရမတောက်ရရင်အဲ့ဒီမွတ်သိတဲ့စာလောင်မှုတွေကနှိမ့်ဆက်ရင်ယောဂါကပို့ပြီးတော့ပြင်းထန်လာပြီညောင်းတာကြိုက်တာကလည်းပို့ပြီးတော့ကြီးထွားတယ်မခံမရနိုင်ဘူးဖြစ်တယ်နော်မိုးတာဝေတာကလည်းပို့ဆိုးမယ်ဖျားတာကောင်းကြိုက်တာကလည်းပို့ပြီးတော့ကြီးထွားမယ်အားနည်းလေယောဂါကကြီးလေပဲဒါမြင်ရင်လက်ရှိခံနေရတဲ့ယောဂါတွေထက်ကြောက်စရာကောင်းတဲ့ယောဂါကိုဘုရားရှင်ကစာလောင်မွတ်သိတဲ့ယောဂါလို့ဟောသည်ဘယ်ယောဂါမိမိတို့ရဲ့ခန္ဓာကိုယ်ထဲမှာစာပြီဆိုရင်လောင်ကျွမ်းမတက်ပဲเนาะအဲ့ဒီလောင်ကျွမ်းမှုတွေကအတွင်းမှာလည်းခံရတယ်လို့ပြင်ပကယောဂါတွေကလည်းပဲပို့ပြီးတော့မှကြမ်းတမ်းလာတယ်အဲ့တော့စုပြုံပြီးတော့ခံရတဲ့ဒုက္ခတွေထဲမှာအဲ့ဒီယောဂါမျိုးစုံကြာရောက်ပြီးတော့မှအစွမ်းကုန်အာရင်အပြည့်နဲ့အနှိမ့်ဆက်ခံရတာဘယ်ချိန်လဲမေးရင်စာလောင်မွတ်သိတဲ့အချိန်ပဲဟိဒါကြောင့်မလို့ဒီယောဂါသည်အစိုးဆုံးအဲ့ဒီယောဂါတာရှိပြီဆိုရင်အာလုံးသောဒုက္ခတွေကစုပြုံပြီးကြာရောက်လာလို့ကောင်းကောင်းလည်းမအိပ်နိုင်ကောင်းကောင်းလည်းမဆန်းနိုင်ကောင်းကောင်းလည်းတရားမထိုင်နိုင်ကောင်းကောင်းလည်းတရားနှလုံးမသွင်းနိုင်ဘူးအဲ့ဒါဆိုအရှုံးကြီးမရှုံးဘူးလားရှုံးပါတယ်ခင်ဗျာအေးစာလောင်မွတ်သိမှုယောဂါသည်အစိုးဆုံးနှိမ့်ဆက်ခြင်းနာနှိမ့်ဆက်ခြင်းနာယောဂါများစွာရှိလေရာเอโยกาหาลွန်ซูนีเอโยกาหาลွန်ซูนีไนเสจินาไนเสจินาโยกามะสวาโยกามะสวาสีเลยาสีเลยาเอโยกาหาลွန်ซูนีเอโยกาหาลွန်ซูนีไนเสจินาไนเสจินาโยกามะสวาโยกามะสวาสีเลยาสาลองโยคะลွန်ซูดีสาลองโยคะลွန်ซูดีเปเปโยคะกะอซูซูสาลองโยคะสาลองมดไตเตโยคะกะอซูซูเอริโยคะตาโกยะตันตันเก้งลาบีซูยิงอลงซงดอโยคะเยနှိမ့်ဆက်မှုတွေจันตันခက်ထန်ပြီးတော့จုံရတဲ့ဒုက္ခပူကြီးတယ်กว่าဒါကြောင့်မလို့เอริโยคะလေးဖြစ်ပြီးဆိုတာเนี่ยမိမိတို့ရဲ့တန်တန်မှာတရားအားထုတ်မှုတွေလည်းပဲစွန့်အားတွေလျော့သွားပြီတရားနာကြားမှုစွန့်အားတွေလည်းပဲအာယုံမမိတော့ဘူးဟေအလုံးစုံဆုံးရှုံးပျက်စီးမှုနဲ့ကောင်မကြုံနိုင်ဘူးလားအလုံးစုံသောကိညာပုဂ္ဂိုလ်ကိုနှိမ့်ဆက်တဲ့ယောဂဇုံရဲ့ထိုးနှက်ချက်တွေကလည်းပြင်းပြင်းထန်ထန်မခံရဘူးလားဒါကြောင့်ဘုရားရှင်ကဘယ်ယောဂအစိုးဆုံးစာလောင်မုတ်သိတဲ့ယောဂအစိုးဆုံးဒါကြောင့်ယောဂီတွေကအစာမခံနိုင်တော့အိမ်ကနေသေချာမှပြီးတော့တို့လို့တွဲလောင်းလေးနေမထားရဘူးလားဘယ်ယောဂါကုဖို့တော့ဟောဒီတရားနဲ့အညီပေါ့ထားသေးလားဒီလောက်ထိရက်တွေများပြီလေပြည့်ပြည့်စုံစုံနဲ့လည်းအလှရှင်တွေကလည်းပြည့်ပြည့်ဝမလူဘူးလားထပ်ဆင့်ထပ်ဆင့်အောင်ပါသေးတယ်နော်အဲ့တော့အိမ်ကမှားစရာအကြောင်းကိုမရှိတော့ဘူး။ဒါပေမဲ့ယောဂါတော့မကုပါဘူးလား။ဘုရားရှင်ကိုတော်မြတ်ကြီးကစာလောင်တဲ့ယောဂါအစိုးဆုံးလို့ဒါလေးကိုအမြည်ဖော်ပြီးတော့ယောဂီတို့ကလည်းဟန်ကြတာပဲ။ငါတို့တွေဒါတွေကစိတ်ကုပ်ဖို့ဆောင်ထားတာဟုတ်လား။မဆောင်ပါဘူးလား။ဘာလို့ဖို့တော့စိတ်ကုပ်ဖို့ဆောင်ထားရတာ။ဒီယောဂါရှိပြီဆိုတရားထုတ်နိုင်ပါမလား။တော့ဆိုးတယ်သူလေအဲ့တော့ယောဂကုဖို့
အစဉ်အသင့်အပြည့်အရရှိရတာကိုစာလောင်မောတိတ်တဲ့ယောဂါဒီအစိုးဆုံးလို့ဟောပေးထားတာကမိမိတို့အတွက်ကတေချာပြန်ကြည့်ရင်အဲ့ဒီစာလောင်မောတိတ်တဲ့ယောဂါတွေကိုမဖြစ်အောင်လို့အမြဲတမ်းအချိန်မှန်အချိန်မှန်ကုပြီးတော့မှတရားတွေအားထုတ်ဖို့တရားတွေနားဖို့အာယုံမှလည်းအာယုံနေစွမ်းမှလည်းနေစုံပြည့်ပြည့်စုံစုံလုပ်ပေးထားတဲ့အတွက်ကြောင့်မလို့ခံနိုင်ရင်မရှိဘူးလားတကယ်ကိုစွန့်အားတွေညော့သွားရင်မရဘူးနော်မြတ်တာတဲ့အာဟာရတွေနဲ့တော်စင်များကိုထောက်ပံ့ထားတဲ့အတွက်ကြောင့်မလို့ဒီယောဂါတော့မဖြစ်တော့ပါဘူးဖြစ်မြန်ဖြစ်သေးလားအစိုးဆုံးယောဂါလေးကိုဖော်ပြထားတယ်နော်ဒီယောဂါတွေကိုလည်းကြကြနနနဲ့အလူရှင်တွေကမဖြစ်ရအောင်ဒီယောဂါစိုးတွေမကြရအောင်လို့ကာကွယ်ပြီးတော့တတ်ဆွမ်းသမျှရှားထားပွေထားတဲ့အဥ္စာပစ္စည်းတွေကိုအရင်ခံပြီးတော့လှူဒန်းပေးတဲ့အပြင်ညနေပြကြတော့လေဖြိုရည်တွေကအလူရှင်တွေထပ်ထပ်ပြီးတော့များထပ်လူလင်ကြတာသတော်စင်များအတွက်ယောဂါကဘယ်နှားရောက်လို့ရောက်မှန်းတော့မသိပါဘူးဟုတ်သလားအေးအဲ့ဒီယောဂါကိုမကြောက်ဘူးဆိုရင်အော်ဒါကြောင့်မလို့လေစိုးွားတဲ့ယောဂါအကြောင်းမသိတာပေါ့နော်အခုတော့စိုးွားတဲ့ယောဂါကိုသိမှသာလင်ဟုတ်တိုင်းမှန်စွာသိမှဘာလို့ပညာရှိမသိရင်အဲပညာရှိဖြစ်လုံးအကြီးလို့လည်းပဲတို့လို့တော်လုံးမထားဘူးလားပညာရှိလုံးအကြီးလို့လေအချိန်မီကုဖို့ဆိုပြီးတော့အချိန်တိုင်းအချိန်တိုင်းမှာအစင်းသင်းဖြစ်အောင်ကိုထားထားရတယ်ဟုတ်လားအဲ့တော့ယောဂထဲမှာတော့ခန္ဓာကပြတာကတော့တစ်ခုလုံးတစ်ကောင်လုံးမှာပူလဲပဲယောဂနှိပ်စက်တာပါအေးလဲပဲစာလောင်ပြီဆိုရင်ပူလောင်မှုကောမလာဘူးလားဟုတ်ကိုယ့်ရဲ့တန်တန်မှာဆူးရှာထက်မြက်တဲ့အရာတွေအဲ့ဒီအပေါ်မှာမွန်းကျက်တဲ့အရာတွေတစ်ခုလုံးမှာကိုရစရာမရှိဘူးတကားလေးကြရင်ဟောဒီမူးမိုက်ပြီးတော့အသားတွေတုံလာတာဖြစ်မဖြစ်ကျောက်စရာကောင်းလောင်ဖြစ်တယ်နော်အရာရှင်ကိုတော်မြတ်ကြီးကအဲ့ဒီစာလောင်တဲ့ယောဂလေးဟာအစိုးဆုံးပဲဆိုပြီးတစ်ချက်ကိုပုံဖော်ဟောတာလေးကိုဒီနေရာမှာမှတ်ထားနော်ကဲတကားချက်ပြီးတော့မှဟောဒီခန္ဓာရရင်ဘုရားရှင်ကိုတော်မြတ်ကြီးကဒုက္ခလို့အနှဲငယ်လေးတောင်ထည့်မဟောဘူးတဏှရာတထောင်လေးမှာအဖျားတထောက်စာနှမ်းစီတထောက်စာလေးတော်မှာဒုက္ခရှိတယ်လို့ဟောလားမှန်ပါဗျာဒုက္ခသစ္စာဆင်းရဲခြင်းတက်တက်ပဲရှိတယ်လို့ပြောတယ်နော်မှန်ပါဗျာကဲအဲ့ဒီကြတော့ကိုယ့်ရဲ့တန်တန်မှာတကယ်တမ်းပြန်ကြည့်လိုက်ဟောဒီဆင်းရဲတဲ့တရားတွေသည်ဘာရရင်ကြုံလို့ခန္ဓာရရင်ကြုံပဲခန္ဓာရရင်ကြုံတယ်အော်ငါတို့ရဲ့တန်တန်မှာဆင်းရဲတွေကတော့များစွာကြုံရပါတယ်အစာဆင်းရဲအနေဆင်းရဲအဝတ်ဆင်းရဲမကြုံဘူးလားကြုံပါတယ်ဗျာစားစရာမရှိရင်လည်းဆင်းရဲတာပဲဝတ်စရာမရှိလည်းဆင်းရဲတာပဲနေစရာမရှိလည်းဆင်းရဲတာပဲဗျာဆင်းရဲတာတွေကတော့တန်းစီပြအများကြီးပဲနော်ကြုံပါတယ်ဗျာအဲ့ဒီများစွာသောဆင်းရဲတွေကတော့ရှိတယ်ဟိအဲ့ဒီဆင်းရဲတွေကိုကြည့်စားစရာမရှိတဲ့အချိန်ဆင်းရဲပင်နဲ့စားစရာရရင်မဆင်းရဲတော့ဘူးဝတ်စရာမရှိတဲ့အချိန်ဆင်းရဲပင်နဲ့ဝတ်စရာတွေရရင်မစင်းရတော့ဘူးကို့မှာကနေစရာမရှိတဲ့အချိန်စင်းရပင်နဲ့နေစရာလေးရတဲ့အချိန်စင်းရပါဘူးဒါမင်းလောကမှာစင်းရတယ်ဆိုတဲ့ဟာလေးကအခိုက်တန့်မယ်နော်ဖြာနာကောင်းကြိုက်တယ်ဆိုတဲ့ယောဂါရဲ့နှိမ့်စက်မှုကြောင့်လည်းအစင်းရနဲ့မကြုံဘူးလားကြုံပါဘူးစေထိုးစေတော့လိုက်တာနဲ့ပျောက်သွားပြန်ရောအဲ့ဒီကြရင်စင်းရတယ်လို့ထင်သေးလားကြုံပါဘူးဒါမင်းစင်းရတွေကတော့ကြုံရပါတယ်ကောင်းကြိုက်လည်းစင်းရတယ်ပိုက်နာလည်းစင်းရတယ်ကောင်းမှုလည်းဆင်းရဲတယ်ဖျားနာလည်းဆင်းရဲတယ်ဟောဒီတကုတ်လုံးမှာဆင်းရဲတာကြီးပဲเนาะပါဝင်ခြင်းလောကကအလုံးမပြည့်မပြည့်စုံတာတွေကြည့်ပြီးတော့လည်းဆင်းရဲနေတာပဲဒါလေးတွေပြည့်စုံသွားပြီဒါလေးတွေကိုလိုချင်တိုင်းရပြီကိုယ့်ရဲ့တန်တန်မှာကိုလိုချင်တာလေးဖြစ်နေပြီဆိုရင်ဆင်းရဲတာမတွေ့တော့ဘူးဟုတ်သလားဟိကဲအဲ့ဒါတွေအလုံးကိုကြုံရတာကဒီခန္ဓာပေါ်မှာပါမှန်ရဲ့လားခန္ဓာရတဲ့ပုံကိုယ်တိုင်းမှာဝိဇ္ဇာမရှိလေဒီခန္ဓာကကြုံလိမ့်မယ်စားစရာမရှိလေဒီခန္ဓာကကြုံလိမ့်မယ်နေစရာထိုင်စရာမရှိလေပဲဒီခန္ဓာကကြုံမှာပဲအဲ့ဒီကြုံနေတဲ့ခန္ဓာကြီးတဲ့ကြည့်လိုက်စားစရာမရှိတော့ကလည်းပဲပူလောင်မှုတွေနဲ့စားလောင်မှုတွေနဲ့ပင်ပန်းမှုတွေနဲ့ခန္ဓာကိုယ်ကြီးမခံရဘူးလားခံရပါဗျာကဲအဲ့ဒါလေးရလိုက်တဲ့အခါမှာဟိုဆင်းရဲတဲ့သဘောကတော့ပျောက်သွားပြီနော်ခန္ဓာထဲမှာဆက်လက်ကြည့်လိုက်စမ်းမှာမိမိရဲ့တန်တန်မှာအဲ့ဒီချိန်တုန်းကဆင်းရဲတယ်ဆိုတော့ကိုယ်ပေါ်မှာပြနေတဲ့ပူလောင်မှုတွေတင်းကျပ်မှုတွေတုန်လှုပ်မှုတွေမှုဝေမှုတွေမျိုးစုံနဲ့နှိမ့်ဆက်ခံရတဲ့ဆင်းရဲတဲ့ကြုံခဲ့ပြီနော်အဲ့ဒါမရှိတော့ကစားတရားမရှိတော့ကနေစရာမရှိတော့ကဝတ်စရာမရှိတော့ကကြုံခဲ့တဲ့ဆင်းရဲက
ဲအဲ့ဒါလေးတွေပြည်လေသွားရင်ဟိုဆင်းရဲကပြောက်သွားပြီဒီခန္ဓာမှာကြုံနေရတဲ့အရာလေးပြန်ကြည့်ဒါလေးပြည့်စုံသွားပြန်တော့လဲမိမိမှာဝိဇ္ဇာလေးရလို့ဝက်လိုက်တဲ့အဲ့ဒီအဝက်အတွက်ရလိုက်တဲ့ခန္ဓာလေးမှာပြုံးပျော်တဲ့သဘောကျေနပ်တဲ့သဘောတာယာတဲ့သဘောတည်တခြားလားလောဘလားလောဘပါဗျာအဲ့ဒါလေးဝက်ဆိုင်တဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်ထဲမှာလုံခြုံသွားမယ်ထားပါတော့ဒါပေမဲ့အစွန်အထည်လေးဖြစ်သွားတာအကွဲအပြက်လေးဖြစ်သွားတာအပေါက်ရှားလေးဖြစ်သွားတာဒါနဲ့ပတ်သက်ပြီးလို့လည်းပဲယင်ထဲမှာလောင်မြိုက်မှုတွေကဆင်ကဲဆင်ကဲမလာဘူးလားမလာပါဘူးဗျာရလို့လည်းပဲဝမ်းတာတဲ့သဘောလေးပေါ်တယ်နော်အဲ့ဒါလေးတွေရဲ့သုံးချုံပျက်စီးမှကြောက်လို့တောကတွေကမလာဘူးလားဟဲ့မလာပါဘူးဗျာဒါမြင်ဝမ်းတာတာလည်းလာတယ်တောကတွေလည်းလာတယ်မျိုးစုံခန္ဓာကတော့အကုန်လုံးတင်းကျုံရှိတယ်နော်ပထမတော့ကတော့လောကမှာစားတရားမရှိတော့ကဆင်းရဲတာကတစ်မျိုးရလိုက်တော့ဒီဆင်းရဲပျောက်သွားပြီ။အာရိခန္ဓာကိုယ်ထဲမှာတော့ဆင်းရဲတဲ့ဓာတ်ကိုခံခဲ့ရပြီနော်။ရလိုက်ပြန်တော့လည်းပဲအဲ့ဒီရတဲ့အလျောက်ကိုကြည့်ဒီဘက်မှာဝန်တာတော့လည်းဝန်တာတဲ့အလျောက်ဒီပစ္စည်းဆုံးချုံးမှာကိုကြောက်တဲ့အတွက်ကြောင့်လို့တောကကဖြစ်ရတာကတစ်မျိုးအဲ့ဒီယင်ထဲမှာရှိနေတဲ့သဘောတရားတွေကတော့မိမိတန်တန်မှာဝန်တာတာလေးကလည်းပဲစိတ်မှလာပြီးတော့ပေါ်လာတာလောဘတရားလေးကိန်းသွားပြီနော်ဒီဘက်မှာကြောင်းကြပူပန်နေဆိုတာတောကဒေါသတွေမကိန်းဘူးလားဟဲ့ကိန်းပါတယ်ဗျာအဲ့ဒီတရားတွေကိုဘုရားရှင်ကိုရုံးမြတ်ကြီးကကိလေသာမီးတောင်မီးလျံလို့မဟောဘူးလားဟောပါတယ်ဗျာဟောပထမတော့ကစားတရားဝိဇ္ဇာနေစရာမရှိတော့ကလည်းလောင်နာကတော့ဆင်းရဲလို့လောင်နာနော်အခုဒါလေးရသွားလို့ဟိုဘက်ကတော့ပြေလည်သွားလို့ပြည့်စုံသွားပြီဒါပေမဲ့ကိန်းရာပုဂ္ဂိုလ်ဒီခန္ဓာထဲမှာတော့ငြိမ်သက်သာလာမေတော့မငြိမ်သက်ပူလောင်မှုယော့လာမေတော့လေငြိမ်အေးမှုရလာမေတော့လေလောဘတွေကနှိမ့်စက်တယ်နော်သောကပိတွေကထထောင်းပန့်ပိုးတယ်အဲ့ဒီပူလောင်မှုတွေဟာရပြန်တော့လဲပဲအနှိမ့်စက်ခံရတယ်မရတော့ကလည်းအနှိမ့်စက်ခံဘယ်လိုဆိုရင်ဟောဒီခန္ဓာကြီးရတဲ့ပုံကိုယ်တိုင်းဟာအနှိမ့်စက်ခံတက်တက်နဲ့ဖြစ်လာရတဲ့ဘဝဆိုရင်မမှန်ဘူးလားမရှိလဲနှိမ့်စက်တယ်ရှိလေမပြည့်စုံလေပြည့်စုံလေဒီလိုနှိမ့်စက်နေတာကဘာရလို့ခံရတာဟောဒါဆိုရင်တို့ရဲ့တန်တမဆင်းရဲမျိုးစုံနဲ့ကြုံနေရတဲ့ဒီခန္ဓာကိုယ်ကြီးတည်ဘယ်အချိန်မှတာယာစရာမရှိတော့အောင်ကိုတာယာပွဲကင်းမဲ့တော့အောင်ကိုအနှိမ့်စက်ခံတဲ့တဲ့ဒုက္ခဆင်းရဲမျိုးစုံကြုံနေရတယ်ဆိုရင်တော့လွဲစရာအကြောင်းရှိသေးလားမရှိပါဘူးဗျာမရှိတော့ဘူးเนาะအဲ့တော့ဆင်းရဲများစွာနဲ့ကြုံနေရတဲ့ဟောဒီဘဝရရှိထားတဲ့ခန္ဓာထဲမှာဘယ်ဆင်းရဲတွေဘလောက်ပဲဆင်းရဲတယ်ပြောပြောစားတရားကုန်းကောက်ကောက်ဆရာမရှိလို့ဆင်းရဲတယ်ပြောမှာပဲဝိစရာကုန်းကောက်ဆရာမရှိအောင်ဆင်းရဲတယ်လို့ပြောမှာပဲနေစရာမရှိတဲ့ပုဂ္ဂိုလ်ကလည်းပဲနေစရာမရှိလို့ဆင်းရဲတယ်ပြောမှာပဲဟောဒီခန္ဓာကိုယ်ကြီးထဲမှာအနာရောဂါတွေနှိမ့်ဆက်လို့ဆင်းရဲတယ်လို့ပြောမှာပဲဘယ်ဆင်းရဲတွေဘလောက်ပဲဆင်းရဲပါစေဟိရထားတဲ့ခန္ဓာဆင်းရဲကအဆင်းရဲဆုံးပဲအဆိုးဝါးဆုံးပဲလို့ဘုရားကဟောလိုက်ပြီ။တမင်းရင်ဆင်းရဲတကဆင်းရဲတဲ့မှာဘယ်ဆင်းရဲတွေအဆိုးဆုံးဆင်းရဲများစွာဆင်းရဲများစွာရှိလေရာရှိလေရာဘယ်ဆင်းရဲဟာလွန်ဆိုးနေစင်ရဲ့မြတ်စွာစင်ရဲ့မြတ်စွာရှိလေရာရှိလေရာခန္ဓာစင်ရဲ့လွန်ဆိုးသည်ခန္ဓာစင်ရဲ့လွန်ဆိုးသည်စင်ရဲ့မြတ်စွာစင်ရဲ့မြတ်စွာရှိလေရာရှိလေရာခန္ဓာစင်ရဲ့လွန်ဆိုးသည်မိမိတို့ဒီခန္ဓာကြီးရထားလို့ညောင်းလဲပဲဒုက္ခခံရတာပဲညောင်းတာလေးကိုကစန့်လိုက်လို့အညောင်းတက်သွားတယ်ပြောပင်တယ်အဲ့ဒီဆန့်လိုက်တဲ့ခန္ဓာလေးမှာတင်းနဲ့တောက်နဲ့ကထပ်မနှိမ့်ဆက်ဘူးလားလေးတယ်မာတယ်ကြမ်းတယ်ဆိုတာကလည်းနှိမ့်ဆက်မယ်ပူတယ်အေးတယ်ဆိုတာကလည်းအလွတ်မပေးဘူးညောင်းတာလေးကတော့ဆန့်လိုက်လို့အညောင်းလေးပြေသွားတယ်လို့ပြောပင်တယ်တင်းနဲ့တောက်နဲ့ဒီသဘောလေးနှိမ့်ဆက်တာမသိလိုက်ဘူးနော်ဘာရလို့ကြုံတာတော့ရှိန်ကနေပူကနေဖြစ်သွားတာလေနှိမ့်ဆက်တာပဲဘဲချိန်လွတ်လည်းမေတော့ကိုကညောင်းလို့သာညှိလိုက်တာဆန့်လိုက်လို့ဖြောင့်ကလေးဆိုရင်အညောင်းပြေသွားရင်ကောင်းတယ်ထင်နေတာကိုခန္ဓာမှာကိန်းရာပုံကိုယ်ကိုအမြဲမပြအနှိမ့်ဆက်ခံရတာသည်ဟောဒီခန္ဓာရဲ့ဆင်းရဲပါပဲခန္ဓာမရှိရင်ဒီဆင်းရဲဒုက္ခမကြုံဘူး
ဒါကြောင့်မလို့ဆင်းရဲတကဆင်းရဲတဲ့မှာဘယ်ဆင်းရဲသည်အစိုးဆုံးယောဂများစွာရှိတဲ့တဲ့မှာဘယ်ယောဂကအစိုးဆုံးခန္ဓာထဲမှာဒီနှစ်ချက်သိရင်ဟုတ်သွားပြီတဲ့မိမိတို့ရဲ့တန်တန်မှာယောဂမျိုးစုံရထားတဲ့ခန္ဓာကြီးအဲ့ဒီယောဂတကယောဂထဲမှာအစိုးဝါသုံးယောဂသည်ဆာလောင်မို့တဲ့ဒီခန္ဓာကြီးရကြတဲ့ကဆင်းရဲတွေပဲခံနေရတယ်အဲ့ဒီဆင်းရဲခံနေရတာပူတာလည်းဆင်းရဲတယ်အေးတာလည်းဆင်းရဲတယ်ဒါပေမဲ့သတော်စင်းမြတ်ကပူတာလေးကိုပူတဲ့ရာသီမှာအိုက်လုံးလုံးဆင်းရဲတဲ့ပြောပြနေတဲ့အေးတာလေးကြသဘောကျတယ်နော်ဟောဒီခန္ဓာကိုယ်ကြီးကပူလဲခံရတယ်အေးလဲနာရာလေးကိုမကြိုက်ပင်နဲ့အဲ့ဒီနာရာလေးကနေပြီးအနာလေးတက်တာသွားလဲပဲနာရာလေးပဲခန္ဓာမှာပဲနော်အနာတက်တာတဲ့သဘောလဲညောင်းနာလေးလဲဟောညောင်းနာလေးကပြောင်းသွားလို့တင်းတာတောက်နာလဲပူတာအေးတာလဲကဲဒီခန္ဓာကိုယ်ထဲမှာအမြဲမပြတ်တလဲစက်တစ်မျိုးမဟုတ်တစ်မျိုးကတော့မနှိမ့်ဆက်ဘူးလားဟဲ့တစ်ခုဆင်းရဲတယ်လို့ပြောလို့အဲ့တစ်ခုလေးပြောင်းသွားပြီနဲ့နောက်တစ်ခုကအဲ့တခုကသင်ရတယ်ပြောလို့ဒီတခုပြောသွားလို့ငြင်းချမ်းတယ်ထင်ရပေမဲ့နောက်တခုကဟောအာလုံးစုပြုံပြီးနှိမ့်ဆက်ခံရတာတခြားလားခန္ဓာလားခန္ဓာပါဗျာဒါကြောင့်တခုပြီးတခုနှိမ့်ဆက်သွားတာကသင်ရတယ်သင်ရတယ်သင်ရတယ်လို့ပြောနေပင်နဲ့ကိုယ့်ရဲ့တန်တန်မှာခန္ဓာသင်ရမမြင်သေးဘူးခန္ဓာသင်ရဆိုတာကဘာပြလာပြလာခန္ဓာမှာပဲပြနေအဲ့ဒီပြတဲ့ခန္ဓာမှာဘယ်တရားပြပြဟောဒီပေါ်တဲ့တရားလေးကပေါ်တဲ့နေရာမှာတစ်ချက်လေးပြပြီးတစ်ချက်လေးကြည့်လက်ခနဲ့ပျောက်သွားပြီနောက်တစ်ချက်ပေါ်တယ်နောက်တစ်ချက်ပျောက်သွားပြန်အဲ့ဒါလိုပျောက်ပြက်ပျောက်ပြက်ပြီးတော့ပြနေတဲ့တရားညောင်းနာလေးကညောင်းလိုက်ပြက်သွားလိုက်ညောင်းလိုက်ပြက်သွားလိုက်အဲ့ဒီညောင်းနာလေးပြက်သွားလို့အညောင်းပြက်သွားရင်ပူတယ်တင်းတယ်တောက်တယ်ဆက်ကဆက်ကမလာဘူးလားလာတယ်တရားကဘာလုပ်နေတာနှိမ့်ဆက်နေတာဘာရလို့နှိမ့်ဆက်တဲ့တရားလေးကြည့်ပြန်တော့ရှိသေးလားရှိပါဘူးဩမိမိတို့တို့ပြန်ကြည့်ညောင်းနာကိုမကြိုက်လို့ဆန့်လိုက်တဲ့ခဏမှာဆန့်လိုက်လို့ဆန့်တဲ့ဒုက္ခညောင်းတဲ့အခါမှာညောင်းနာကကွေးထားလို့ဒုက္ခအညောင်းကြပြန်တော့အဆန့်ကြပြန်တော့လည်းမညောင်းပြန်ဘူးလားဟောနှိမ့်ဆက်တာပဲနော်ဆန့်လဲနှိမ့်ဆက်နေတာပဲကွေးလဲထိုင်လဲရက်လဲတမန်အပြင်ကြည့်တော့ညောင်းနာသည်ငါသည်ဟောဒီဆန့်ထားလို့ညောင်းနာကွေးလိုက်ရင်အဆင်ပြေတဲ့ထင်းနေတာကွေးရင်ကွေးတဲ့ဒုက္ခကနှိမ့်ဆက်တာပဲဆန့်ရင်ထိုင်တဲ့နေရာမှာထိုင်ကြလို့ညောင်းနာကြိုက်ခါသည်ဆင်းရဲတယ်ပြောပြင်းတယ်ရက်လိုက်ရင်ချမ်းသာတယ်ထင်တာကိုရက်တဲ့ဒုက္ခကနှိမ့်ဆက်တယ်လीဘာရလို့ကြုံမှာတမင်းခန္ဓာကဆင်းရဲမျိုးစုံစုပြုံပြီးအနှိမ့်ဆက်ခံရတဲ့သဘောပေါ့ဘယ်ဆင်းရဲတွေဘလောက်ပဲစိုးတယ်ပြောပြောခန္ဓာဆင်းရဲမမီဘူးတဲ့ဒါကြောင့်မလို့လောကမှာဟေးကိုပြုသည်မြကောင်းမှုကုသိုလ်တွေကိုအာယုံပြုပြီးတော့ဘယ်တော့မှခန္ဓာစုမတောင်းနဲ့တောင်းလိုက်တဲ့တစ်ချက်လေးသေးပင်စင်းရရပါလို့တောင်းတာအတူတူပဲယောဂမျိုးစုံပြန်ရပါလို့တောင်းတာ ਨੇ အဲ့ဒီအစိုးဆုံးနှမျိုးကမှမသိရင်ပညာမရှိပညာမရှိရင်အမျက်ဆုံးမရပါဘူးဟုတ်ပြီနော်ဒါကြောင့်မလို့အစိုးတကအစိုးထဲမှာယောဂထဲမှာဘယ်ယောဂအစိုးဆုံးစင်းရတကစင်းရထဲမှာဘယ်စင်းရအစိုးဆုံးခန္ဓာဆင်းရဲအစိုးဆုံးဒီခန္ဓာကိုယ်ကြီးသည်ဘယ်တော့မှဒုက္ခမပါဘူးနော်အမြဲမပြတ်နှိမ့်ဆက်ပြပြီးတော့မှပြက်ပြက်နေတဲ့ဒုက္ခတက်တက်နော်ဒါကြောင့်မလို့ဆင်းရဲတကဆင်းရဲတဲ့မှာခန္ဓာဆင်းရဲသည်အစိုးဆုံးပဲလို့အစိုးဆုံးတရားတွေကိုထုတ်ပြလိုက်ပြီအဲ့ဒီထုတ်ပြလိုက်တဲ့အတွက်ကြောင့်မလို့ထပ်ဆင်ပြီးတော့မှဟောဒီအစိုးဆုံးတွေကိုသိရင်အမျက်ဆုံးကိုတို့ရှာရမယ်အမျက်ဆုံးကိုရှာမယ်ဆိုတော့ကံစံဘွယ်မှန်ချမ်းသာတန်တန်ရှိလေရာဘယ်ချမ်းသာဟာမျက်စုံနီကံစံဘွယ်မှန်ချမ်းသာတန်တန်ရှိလေရာဘယ်ချမ်းသာဟာမျက်စုံနီအခုမေးလိုက်ပြီမေးခွန်းတစ်ခုခံစားစံစားရတဲ့ချမ်းသာတွေအမျိုးမျိုးရှိတယ်လူကာမကုံချမ်းသာကောမခံစားဘူးလားနတ်တွေလည်းနတ်ကမုံကာမကုံမခံစားဘူးလားယမတွေလည်းသူတို့အလျောက်ဇန်ချမ်းသာနဲ့မခံစားဘူးလားဒါလောကီချမ်းသာတွေဟုတ်လား
အဲ့ဒီလောကီချမ်းသာတွေနဲ့ချမ်းသာတယ်ဆိုပြီးစံစားတာတွေလည်းအများကြီးပဲအဲ့ဒီခံစားစံစားတဲ့ချမ်းသာတွေတဲမှာယနေ့တရားဓမ္မအားထုတ်တဲ့ပုဂ္ဂိုလ်တွေမိမိတို့ကြတော့ဟောဒီလောကီနယ်ပယ်ရဲ့ချမ်းသာကိုလွန်မြတ်ပြီးတော့လောကုတ္တရာချမ်းသာလေးကိုလာပြီးတော့အခုအယတာခန္ဓာဆိုရင်ကောလွဲစရာရှိသလားမရှိပါဘူးဗျာဒီဘက်ကချမ်းသာတွေခံစားတယ်နော်လူတို့ရဲ့ကာမဂုဏ်အာယုံကိုခံစားတဲ့အပိုင်းမှာလောဘတွေနဲ့တမဲမှုတွေလောင်ကျွမ်းမှုအပြည့်နဲ့ကိလေသာမီတဟုန်ဟုန်တောက်ပြီးတော့ပူလောင်မှုအပြည့်နဲ့မကြုံဘူးလားကြုံပါဘူးဗျာချမ်းသာတယ်လို့ပြောပင်နဲ့လောင်နေတာနော်ပင်လေပင်ပန်းနေစင်းလေစင်းရဲတယ်ပူလေပူလောင်နေဟုတ်လားဟိပင်လေပင်ပန်းနေစင်းလေစင်းရဲတယ်အဲ့ဒါလောကီချမ်းသာတွေဟုတ်လားဒါမြင့်ချမ်းသာတယ်လို့သာပြောတာပင်ပန်းတဲ့အတွက်ဒုက္ခပူလောင်တဲ့အတွက်ဒုက္ခဆင်းရဲတဲ့အတွက်အမြင့်ချမ်းသာတာတွေ့လားတွေ့ပါဘူးဗျာပြောတော့လူတို့ကမကုန်ချမ်းသာတယ်လို့ပြောတယ်လေသူ့ကိုတရုတ်ခွဲလိုက်တော့ပင်မန်းတာပဲတွေ့ရတယ်ပူလောင်မှုတွေအပြည့်တွေ့ရတယ်ကိုရောစိတ်ရောဆင်းရဲတယ်ဒါပဲတွေ့ရတယ်နတ်တို့ရဲ့ကာမဂုဏ်အာယုံခံစားတော့လေဒီတိုင်းပဲခொနည်းရဲ့ခொနလီသူတို့မှပင်မန်းပြီးတော့ဆင်းရဲပြီးတော့ဒုက္ခတွေခံအဲ့ဒါလို့ခံပြီးတော့မှဟော့ဖြတ်ဆိုသူတို့ခမအစာလေးမစားလိုက်ရနဲ့မစားလိုက်ရတဲ့တန့်သေးတာပဲစာလောင်မုတ်သိမ့်မှုလေးကိုခံနိုင်ရင်မရှိဘူးနော်အဲ့ဒီနတ်တွေမှာအလွန်ကိုခန္ဓာကိုယ်ကသိမ့်မွေ့တဲ့အတွက်ကြောင့်မလို့ကာမဂုဏ်အာယုံကိုနစ်နေအောင်ခံစားအဲ့ဒါလေးခံစားပြီးလို့တစ်ချက်လေးမေ့သွားလို့အစာအစာကိုမေ့သွားရင်တခါတည်းတန့်ပြီးတော့သေးတာပဲဒါမြင်ရင်အဲ့ဒီကာမဂုဏ်အာယုံတွေမှာပူလောင်မှုတွေနဲ့ဆင်းရဲမှုတွေနဲ့ပင်ပန်းမှုတွေနဲ့သေလောက်တဲ့ဒုက္ခတွေကိုကြုံမသွားဘူးလားစင်စားနော်ချမ်းသာတယ်ပြောပြီးတော့ချမ်းသာကိုတန့်ကြည့်လိုက်တာအင်းငိမ့်မှုမတွေ့ဘူးတခါထပ်ပြီးတော့ဒီဘက်မှာလည်းကြည့်မြမာတို့ရဲ့ဇန်ချမ်းသာလို့သာပြောတာမိမိတို့ဇန်နဲ့နေရတယ်လော်ကီစည်းစိမ်လေးပေါ်မှာဟောဒီဇန်ချမ်းသာနဲ့နေရတယ်ပြောပြနေခန္ဓာကိုယ်ကြီးရဲ့အိုခြင်းဒုက္ခသေခြင်းဒုက္ခဒါလွတ်သလားလွတ်ပါဘူးဗျာအဲ့ဒီဒုက္ခတွေသူတို့မှမကြုံဘူးလားဒါမြင့်ရင်ချမ်းသာတယ်လို့ပြောပင်နဲ့ချမ်းသာမစစ်သေးဘူးဟုတ်သလားမှန်ပါဘူးဗျာတို့ရဲ့တန်တန်မှလောဘဒေါသဆိုတဲ့တရားတွေကိုကောင်းစွာအတိလေးနဲ့ဇန်ချမ်းသာနဲ့နေတဲ့အတွက်ကြောင့်မလို့ခဏလေးငြိမ့်နေပင်နဲ့ပြန်ပြီးတော့ဟောဒီတရားတွေအပေါ်မှာဒီဘဝလေးကိုရောက်လို့သာလဲငြိမ့်ချမ်းနဲ့ခဏတိုင်းအခိုက်အတန့်လေးကိုရတော့လဲတေလွန်တဲ့အခါကျတော့အနိုင်ဆုံးဟာလူဘဝကိုပြန်မရဘူးလားရရင်ပူလောင်မှုတွေပြန်ကြုံမယ်နော်ဒုက္ခရဲ့နှိမ့်စက်မှုကမကြုံဘူးလားမှန်ပါဗျာဒါဆိုရင်ဒုက္ခနေတဲ့ကမလွတ်သေးတဲ့ချမ်းသာပေါ့မှန်ပါအဲ့ဒီချမ်းသာလည်းပဲကောင်းလာမေးရင်မှန်ပါဗျာချမ်းသာတွေတန်းစီပြပြီနော်မှန်ပါယနေ့မိမိတို့ကြိုးစားနေတဲ့ဝိပဿနာချမ်းသာဘာချမ်းသာလဲဟိဝိပဿနာတို့ခံစားစံစားတာတွေကိုအခုချိန်ကမှလောကီအာယုံကာမဂုဏ်နဲ့တို့ကခံစားဖို့စံစားဖို့မဟုတ်တော့ဘူးဝိပဿနာလို့ကိုလုပ်တဲ့အတွက်ကြောင့်မလို့ဝိပဿနာချမ်းသာကိုရအောင်ကြိုးစားမယ်ဘယ်ချမ်းသာဝိပဿနာချမ်းသာဆိုတာခန္ဓာရှိကိုဉာဏ်နဲ့ကြည့်တဲ့အလုပ်ယုံနာဓမ္မပေါ်မှာအရှိကိုရှိတဲ့အမှန်ကိုမှန်တဲ့သိအောင်လို့ကြိုးစားနေတော့ဒီယုတ်ဒီနံဒီသဘောတရားတွေရဲ့အမှန်အတိုင်းအရှိတိုင်းဖြူးပြင်းပြောင်းလဲနေတဲ့ဖြစ်ချင်းပြက်ချင်းအနိစ္စဒုက္ခအနတ္တဒါလေးကိုမြင်အောင်ကြည့်လိုက်တဲ့ခဏလေးမှာလောဘဒေါသမောဟကာမဂုဏ်အာယုံခံစားတော့ကလောဘဒေါသမောဟအပြည့်နော်ဝိပဿနာချမ်းသာကိုခံစားတော့လောဘဒေါသမောဟမရှိတော့ဘူးမှန်ရဲ့လားမှန်ပါဗျာဒါဆိုလောဘဒေါသမောဟဆိုတဲ့မိတော့မိလျံနေငြိမ့်နေတယ်အဲ့တော့ငြိမ့်အေးတဲ့ချမ်းသာသို့တော့အိုနာတိတော့မရှိဘူးလားမေးရင်ရှိပါတယ်ဗျာဒါဆိုရင်သူကငြိမ့်အေးတဲ့ချမ်းသာအိုနာတိတော့မလွတ်သေးဘူးတပတ်ပေါက်ရဲ့လားမှန်ပါဗျာမိမိတို့ကဒီဘက်ကချမ်းသာလို့သာပြောတာပူလောင်မှုနဲ့ချမ်းသာအိုနာတိရဲ့နှိမ့်ဆက်မှုလည်းခံရတယ်ကာယိကဒုက္ခဒါတွေလည်းနှိမ့်ဆက်ခံရတယ်နော်စေတသိက်ကဒုက္ခနှိမ့်ဆက်ခံရတယ်ဒီမှာကြတော့ကာယိကဒုက္ခတော့ရှိမယ်စေတသိက်ကဒုက္ခမရှိဘူးပူလောင်မှုတွေကရှိသေးလားရှိပါငြိမ့်အေးမှုနဲ့တွန်းနေတဲ့ချမ်းသာနော်ဒါဆိုရင်ရှေ့ချမ်းသာတဲ့ဒီချမ်းသာကပုံမြတ်တယ်ဘယ်ချမ်းသာသည်အမြတ်ဆုံးလဲလို့အခုတန်းစီနေတာနော်လူတို့ရဲ့ချမ်းသာတဲ့ဆာရင်နတ်တို့ချမ်းသာကမြတ်သေးတယ်နတ်တို့ရဲ့ချမ်းသာတဲ့မြမာတို့ချမ်းသာကမြတ်သေးတယ်ဒါပေမဲ့သူတို့ပူလောင်မှုတွေရှိသေးတယ်ငြိမ့်အေးမှုမရှိဘူးကာယိကဒုက္ခစေတသိက်ကဒုက္ခတွေ
တောင်ကျန်နေဆက်ခံရတယ်ဟောဒီဝိပဿနာချမ်းသာကြတော့ကိလေသာမီးတွေငြိမ့်နေကိလေသာမီးငြိမ့်တယ်လို့စတိတိကဒုက္ခလည်းငြိမ့်နေကာယိကဒုက္ခတွေကိုလည်းပဲဒုမကခံရတယ်ပြောပြနေကိုချမ်းသာစိတ်ချမ်းသာရလောက်အောင်ကိုပန်ပိုးတဲ့သဘောမရှိဘူးလားရှိပါရဲ့ဗျာသူကြတော့အတော်ကိုချမ်းသာသွားပြီနော်ဒါလို့ဆိုရင်တော်စင်မြတ်ကဟောဒီလူကမကုံချမ်းသာနဲ့ဝိပဿနာချမ်းသာဘယ်ဟာလိုချင်တော့စဉ်းစားပြီးပြီပေါ့မိမိတို့အခုချိန်ကမှကြိုးစည်းတာကြိုးစားနေတာတော့ဝိပဿနာချမ်းသာဝိပဿနာချမ်းသာတော့ခန္ဓာညာဆိုင်ကြည့်ရတာနော်ကဲယနေ့ခန္ဓာညာဆိုင်ကြည့်ရတယ်ပူလောင်မှုတွေနဲ့ငြင်းအေးတယ်ဟောဒီချမ်းသာကိုတို့တွေရထားပြီဘာနဲ့မှမလဲနိုင်ဘူးဆိုတာလည်းသဘောပေါက်နေပြီဒီချမ်းသာလေးကိုစံစားနေရတဲ့အချိန်ကမှအိမ်ကဟောဒီကာမဂုဏ်ချမ်းသာအတွက်နဲ့လာပြီးတော့အမြန်လက်တို့ခေါ်ရင်ပြောပါပြောပါမခေါ်သေးလို့ပါအခုတကယ်ခေါ်ကြည့်ခုလိုက်မှာပါတချို့မြန်ခွင့်ကြိုတင်သေးတယ်ဘလောက်ဆိုးလဲဆိုတာနော်တကယ်တမ်းပြန်တွက်ကြည့်လိုက်တဲ့အခါကျတော့ဟောဒီချမ်းသာကိုတကယ်ရရင်စွန့်ရဲတယ်ဝိပဿနာချမ်းသာတည်ပင်တော့မှအတော်ချမ်းသာနေပြီနော်ဒီချမ်းသာကိုရတဲ့ပုဂ္ဂိုလ်ဒီပြောခဲ့ပြီအပြည့်တည်းဒလဆက်မြင်ပြီဆိုရင်ဟောဒီလောကီနယ်ပယ်ကဘာပဲလာပြီးတော့နာကပဲတည်တည်တမိကပဲတည်တည်အိမ်ကြီးမိလောင်ပါစေလာခေါ်လဲမလိုက်တော့ဘူးဘာဖြစ်လို့လဲမေးတော့ရှေ့သွားရမယ်လန့်သည်အော်အမတန်အေးချမ်းပါလားချမ်းသာပါလားဒါရီငါပြန်သွားလို့လဲပြန်ရမှာမဟုတ်ဘူးဟောဒီရမယ်အရာကိုတော့ငါမစွန့်လွတ်ဘူးအဲ့ဒီလောက်ထိဒီချမ်းသာပေါ်မှာတကယ်သိတဲ့ပုဂ္ဂိုလ်မလွတ်ဘူးတဲ့နော်တမင်းရင်ဝိပဿနာချမ်းသာလေးရရင်တော့မှအတော်အားတက်စရာပါတမင်းဒီလေးမျိုးထဲမှာဘယ်ချမ်းသာအမြတ်ဆုံးအမြင်ပုံမြတ်လာပြီနော်အားဒီဝိပဿနာချမ်းသာကမိမိတို့တန်တန်မှာဖြစ်ချင်းပြည့်ချင်းနေနဲ့ကြုံနေရတဲ့ဒုက္ခရှိတယ်နော်တစ်ခါလာလဲဖြစ်လိုက်ပြည့်လိုက်တစ်ခါလာလဲဖြစ်လိုက်ပြည့်လိုက်နဲ့ဖြစ်တည်ပြည့်နေတဲ့ဒုက္ခတွေနဲ့ခန္ဓာထဲမှာကြုံတွေ့နေရတဲ့အနေထားအဲ့ဒီဒုက္ခတွေကျန်သေးတော့ဒီဒုက္ခတွေနဲ့တွဲနေရတဲ့ဘဝဟာကျေနပ်စရာမကောင်းသေးဘူးအဲ့ဒီတရားတွေကနေပြီးတော့တဆင့်တက်လိုက်လို့မဲ့ချမ်းသာကိုရောက်သွားရင်ဖြစ်ချင်းပြည့်ချင်းချုပ်ဆုံးသွားပြီဖြစ်ချင်းပြည့်ချင်းဆုပ်ဆုံးသွားရင်အဲ့ဒီဖြစ်ပြည့်နှိမ့်ဆက်တဲ့ဒုက္ခလွတ်သွားပြီငြိမ့်အေးတဲ့သဘောတန်းပြီးတော့သိချာသွားပြီနော်ဒီမှာငြိမ့်အေးတဲ့ဆိုပင်နဲ့ဖြစ်ဒုက္ခပြည့်ဒုက္ခကနှိမ့်ဆက်နေတယ်လေဒီဘက်ကကာမဂုဏ်အာယုန်တက်ကတော့အပြတ်သက်ချမ်းသာသွားပြီဒါကြောင့်မြတ်တယ်လို့ပြောတာနော်ဒါပေမဲ့ဖြစ်ဒုက္ခပြည့်ဒုက္ခရဲ့နှိမ့်ဆက်မှုခန္ဓာရတဲ့အတွက်ကြောင့်မလို့အဲ့ဒီဝိပဿနာချမ်းသာမှာကြုံနေရသေးတယ်မဲ့ချမ်းသာကြတော့အဲ့ဒီဒုက္ခမရှိတော့ဘူးတန်ပူမငိမ့်သွားဘူးလားဒါကြောင့်မလို့ဝိပဿနာချမ်းသာတဲ့ပယ်ချမ်းသာကမြတ်မဲ့ချမ်းသာကမြတ်တယ်အဲ့ဒီချမ်းသာကပူလောင်မှုတွေကိုငြိမ့်အေးပါတယ်ဖြစ်ချင်းပြည့်ချင်းကိုချုပ်ဆုံးစေသည်သို့တော်လည်းပဲမိသွေးကရဲကြီးကိုရေနဲ့လောင်းလိုက်လို့ရှဲကနေနဲ့အတန်လေးထွက်ပြီးတော့အခိုးလေးတလူလူနဲ့မဲကနေဖြစ်သွားတဲ့အသွင်သားရှိတယ်အပူငွေကြံသေးတယ်နော်အဲ့ဓာရီအလုံးကိုငြိမ့်အေးအောင်လှုပ်တာကဖိုချမ်းသာဒါကြောင့်မလို့အတော်ကိုငြိမ့်အေးသွားတဲ့သဘောကဖိုချမ်းသာဒါဆိုရင်ချမ်းသာတွေတန်းစီလိုက်ပြီချမ်းသာ6မျိုးရှိသွားပြီအဲ့ဒီချမ်းသာ6မျိုးမှာအခုဖိုချမ်းသာကပုံမြတ်သည်ဖိုချမ်းသာကနေပြီးတော့နိဗ္ဗာန်ချမ်းသာလဲရရောမိမိတို့ရဲ့တရားတွေအလုံးဖြစ်ဒုက္ခပြတ်ဒုက္ခဘာမှမရှိတော့ပူလောင်မှုအလုံးမရှိတော့အရာရာချုပ်ဆုံးရုပ်သိမ်းသွားတဲ့အတွက်ကြောင့်မလို့အေးတကအေးဆုံးအချမ်းတကအချမ်းဆုံးဆုံးဆိုတာကတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဒါကြောင့်မလို့နိဗ္ဗာန်မှာဖြစ်ချင်းပြည့်ချင်းဒုက္ခတွေလုံးဝမရှိတော့ဘူးဟောဒီဖို့ချမ်းသာတည်ပြီးလင်ဖြစ်ပြီးရင်ဖြစ်ချင်းပြည့်ချင်းမှာရှိသေးတယ်နော်ဖြစ်ပြီးမပြည့်ဘူးလားပြည့်သွားလားသင်္ခရနယ်မှာရှိသေးတဲ့အတွက်ကြောင့်မလို့ဒုက္ခကရှိနေသေးတယ်ဟေ့ဒီဘက်ကြတော့အဲ့ဒီသင်္ခရနယ်ကလွတ်သွားတဲ့အတွက်ကြောင့်လို့ဒုက္ခဘာတစ်ခုမှရှိတော့ဘူးအဲ့ဒီဒုက္ခတွေမရှိတော့တဲ့နေရာအမြတ်ဆုံးပဲတဲ့ဒါဆိုရင်ခန်းစားမွဲခန်းဆံပွဲမှာချမ်းတန်တန်ချမ်းသာတန်တန်ရှိလေရာဘယ်ချမ်းသာကအမြတ်ဆုံးနေလဲဆိုတာကိုအခုတန်းစီပြလိုက်တော့တတော်စင်များသဘောပေါက်သွားပြီဘယ်ချမ်းသာအမြတ်ဆုံးကံစံပွဲမှန်ကံစံပွဲမှန်ချမ်းသာတန်တန်ချမ်းသာတန်တန်ရှိလေရာရှိလေ
ိဗ္ဗာန်ချမ်းသာမြတ်ဆုံးတည်ခန်းစံပွဲမှန်ချမ်းသာတန်တန်ရှိလေရာနိဗ္ဗာန်ချမ်းသာမြတ်ဆုံးတည်အဆိုးဆုံးကိုလည်းသိသွားပြီအမြတ်ဆုံးကိုလည်းသိသွားပြီခန္ဓာရကလေးကိုကအဆိုးဆုံးနဲ့ကျုံနေတာဟာဒီအဆိုးဆုံးနဲ့ကျုံနေတဲ့ခန္ဓာကိုမိမိကပိုင်းခြားပြီးတော့သိလိုက်ပြီအမြတ်တကအမြတ်ဆုံးချမ်းသာကိုလည်းအခုနှိုင်းစင်ပြလို့သဘောပေါက်သွားပြီအဲ့လိုသဘောပေါက်သွားတဲ့အတွက်ကြောင့်မလို့ဤကဲ့သို့တိဟုတ်တိုင်းသိသိပညာရှိစိုက်ပြီးဘယ်သို့မျက်မှောက်နီဒါမေကွန်းတစ်ခုထုတ်တာเนาะဤကဲ့သို့တိဤကဲ့သို့တိဟုတ်တိုင်းသိသိပညာရှိစိုက်ပြီးဘယ်သို့မျက်မှောက်နီခန္ဓာရကလေးကိုကအဆိုးဆုံးနဲ့ကျုံနေပြီဒီအဆိုးဆုံးခန္ဓာကိုမသိရင်အမြတ်ဆုံးကိုမရွေးချယ်ဘူးဘာဖြစ်လို့လဲမေးတော့ခန္ဓာရဲ့ရထားတဲ့အဆိုးဆုံးကိုမသိသမျှကာမဂုဏ်အာယုံကိုချမ်းသာလို့ထင်နေမှာကိုအခုတော့တို့တွေအလုံးကချမ်းသာမှန်သမျှကိုလည်းကြည့်လိုက်တယ်ဟောဒီခန္ဓာရသမျှဒုက္ခကြီးပဲကာမဂုဏ်အာယုံမှာလူတို့ကာမဂုဏ်အာယုံခံစားလေဒုက္ခနတ်တို့ကာမဂုဏ်အာယုံခံစားလေဒုက္ခဟောဒီမြမာတို့ရဲ့ဇန်ချမ်းသာကိုခံစားလေဒုက္ခဝိပဿနာချမ်းသာကိုခံစားပြန်တော့လေဒုက္ခမလွတ်သေးဘူးမဲ့ချမ်းသာကိုခံစားတော့လေဒုက္ခနေထဲမှာပဲရှိသေးတယ်ဟောဒီဖို့ချမ်းသာကိုခံစားတော့လေပဲဖြစ်ချင်းပြည့်ချင်းဒုက္ခကသင်္ခတနေမှာရှိသေးတဲ့အတွက်ဒါလေချမ်းသာအလုံးစုံမကုန်သေးပါဘူးကွာအလုံးစုံချမ်းသာအပြည့်ကိုလိုချင်တယ်ဆိုရင်မဖြစ်မပြတ်ဒုက္ခသိမ့်တာဘယ်သူပါလဲဒါဆိုရင်တို့တွေကဟာဒီခန္ဓာဆိုတဲ့အဆိုးဆုံးကိုမှပိုင်းခြားမသိရင်ဒီကချမ်းသာတွေအပေါ်မှာအဟုတ်ထင်းပြီးတော့မျောနေမှာဆိုလို့ရတဲ့ခန္ဓာကိုကအဆိုးဆုံးအဲ့ဒီအဆိုးဆုံးခန္ဓာကိုအရင်တည်ပြီးတော့အမြင့်ဆုံးအမြတ်ဆုံးချမ်းသာကိုရောက်နိုင်အောင်အခုလိုနှိုင်းစင်ပြီးတော့အဟုတ်အမှန်တိုင်းသိတဲ့ပညာရှိဖြစ်အောင်လှုပ်ဆန်းလို့ဘုရားကတတိပေးပြီနော်အဲ့ဒီပေးတဲ့တရားကိုတို့တွေအခုမနာရဘူးလားဒါမြင်ရင်အဆိုးတကအဆိုးဆုံးဒီဘယ်ထဲမှာရှိအမြတ်စကအမြတ်ဆုံးလဲဘယ်မှာကြည့်ရမလဲခန္ဓာရဲ့အဆုံးမှာကြည့်ရမယ်နော်ခန္ဓာရဲ့ကြည့်လို့ကတော့အမြတ်ဆုံးမတွေ့သေးဘူးဒုက္ခပဲတွေ့မယ်လေဟောဒီခန္ဓာအဆုံးကိုမြင်လိုက်ပြီဆိုရင်တော့အမြင့်ဆုံးအမြတ်ဆုံးကိုမတွေ့ဘူးလားဒါဆိုတို့လို့ရမယ်အလုတ်ကဒီတရားတွေအပေါ်မှာတို့သိတဲ့အသည့်ဒီယောဂမန္တမြနှိမ့်ဆက်နေတယ်စင်းရဲမန္တမြခန္ဓာရှိရင်ခံရမယ်ဒါကြောင့်ဒုက္ခတက်တဲ့နဲ့ကြုံရတဲ့ခန္ဓာပေါ်မှာအဟုတ်အမှန်တိုင်းသိပြီးတော့မှဖြစ်တာလဲဒုက္ခပြတ်တာလဲဒုက္ခဘာပဲပြပြအကောင်းလဲဒုက္ခအဆိုးလဲဒုက္ခပေါ်သမျှဒုက္ခဖြစ်သမျှဒုက္ခပေါ်ပြီးတော့လဲမပြောက်ဘူးလားပြောက်ပါဘူးဖြစ်ပြီးတော့လဲမပြက်ဘူးလားပြောက်ပါဘူးပျောက်သမျှပြက်သမျှဒုက္ခပေါ်လဲပဲဒုက္ခပျောက်လဲပဲဒုက္ခဖြစ်လဲပဲဒုက္ခပြက်လဲပဲဒုက္ခကောင်းလဲပဲဒုက္ခမကောင်းလဲပဲအလုံးစုံဒုက္ခပမာရှိအဲ့ဒါကိုသိအောင်ကြည့်ရမှာနော်အဲ့ဒီသဘောလေးကိုဟောပေးလိုက်တော့တော်စင်များအတွက်ရှေ့ပိုင်းကသိသွားပြီဒီတရားကိုဘုရားရှင်ကိုတော်မြတ်ကြီးကဘယ်ပြည်ဌာနဘယ်လောကမှာသတင်းသုံးပြီးဘယ်ပုဂ္ဂိုလ်ကိုဟောပေးတာလဲဆိုတော့ဘုရားရှင်ကိုတော်မြတ်ကြီးတာဝတ္ထိပြည်မွန်ဇေတဝန်ရွှေချောင်းတော်မှာသတင်းသုံးတနေ့တနေ့လောကထဲမှာဘသူတွေကြွတန်းဝင်နေတယ်ဆိုတာကိုဘုရားရှင်ကိုတော်မြတ်ကြီးကညံတော်ကွန်ရဲ့ဖြန့်ပြန့်ပြီးကြည်တာကိုတနေ့ကျတော့အာလာဝီပြည်သားတဲ့ကတကတယောက်ကြွတန်းဝင်မယ်ဆိုတာကိုဘုရားရှင်ကိုတော်မြတ်ကြီးညံတော်မှာထင်ဒါကြောင့်ဘုရားရှင်ကိုတော်မြတ်ကသံဃာတော်ရှင်မြတ်တွေနဲ့ဒေသစာရီအာလာဝီပြည်ကိုကြွလာခဲ့ကြွလာပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးတရားဟောမယ်ဆိုတော့အာလာဝီပြည်သူပြည်သားတွေတယုံယုံနဲ့လာလိုက်ကြတာတရားပွဲကြီးမှာပြိတ္တတွေစုံသွားပြီဒီချိန်ကမှဘုရားရှင်ကိုတော်မြတ်ကြီးမျော်လင့်ဆောင်စားနေတဲ့တခါကအရေးထဲမှာတရားပွဲကလာကန်နေကြမှာအိမ်မှာသူမွေးထားတဲ့နွားပျောက်သွားလို့ပြဿနာဖြစ်နေပြီအဲ့တော့နွားပျောက်သွားတဲ့အတွက်ကြောင့်မလို့ဒီတခါတရားပွဲလာနိုင်ပါမလားဟဲ့
ယောဂီတွေဆိုရင်တရားပွဲကိုလာမလားနွားပြောက်ရှာမလားယောဂီတွေဆိုရင်ပေါ့လေပြောကြည့်ပါဦးနွားမှမရှိပဲယောဂီတွေကဖြေတာပေါ့နွားမှမရှိပဲကိုဥမာကတော့နွားပြောက်သွားတဲ့အတွက်ကြောင့်မလို့နွားပြောက်သွားရှာမယ်တရားပွဲမလာနိုင်သေးဘူးအဲ့တော့သူခမညွားပြောက်သွားရှာလိုက်တာညနေစောင်းမှပဲနွားတွေ့တော့တယ်မနခင်တွေကသွားရှာနေတာနော်အဲ့တော့နွားပြောက်ပြန်တွေ့လာတဲ့အခါကျနွားကိုခြံထဲမှာထားပြီးတော့မှတရားပွဲကိုအပြေးလွှားလာပြီသူတရားမနာကျင်ဘူးလားနာကျင်ပါရဲ့ယောဂီတို့လည်းတရားနာကျင်တာဟိုမှာကတော့မနေ့ခရင်ကဘာမှမစားရသေးဘူးเนาะနွားရှာလို့ပင်ပန်းနေတဲ့အခုဘုရားကတရားပွဲမှာတရားပရိသတ်တွေစုံပင်နေတရားမဟောနိုင်သေးဘူးတန်ခါတော့ရှင်မြတ်တွေကလည်းဘုရားကိုတကြည်ကြည်ဘရောမြန်တရားဟောမလဲပရိသတ်ကလည်းစုံနေပြီဘရောမြန်တရားဟောမလဲပရိသတ်ကစုံနေပြီဒါပေမဲ့ဘုရားရှင်ကိုရောမြတ်ကြီးကတရားမဟောသေးဘူးအဲ့ဒီတကားစောင့်ဒီတော့ဒီတကားကနွားပြောက်ရှာပြီးတော့နွားတွေ့လို့လာတဲ့အခါမှာအပြေးလွှားလာတော့ပရိသတ်တွေရောက်လာပြီဘုရားရှင်ကိုရောမြတ်ကြီးဒီတကားကိုမြင်ပြီဒီချိန်ကမှဘုရားရှင်ကိုရောမြတ်ကြီးကတရားမဟောသေးပဲနဲ့ဝေယဝစ္စကိုခေါ်တယ်ခေါ်ပြီးတော့အဲ့ဒီတကားကိုထမင်းကျွေးလိုက်အောင်မလုပ်ခိုင်းတော့အေးထမင်းကျွေးလိုက်အောင်နဲ့အဲ့တော့ဒီတကားကိုဝေယဝစ္စတွေကထမင်းကျွေးတယ်ထမင်းကျွေးတဲ့အချိန်မှာကွက်စီကွက်စီဖြစ်ကုန်ရပြီဖြစ်ဘူးလားဖြစ်မှာလားသူတို့စောင့်နေကြကြပြီလေအခုဒီတယောက်လာပြန်တော့လေဘုရားကတရားမဟောသေးဘူးထမင်းကြွေးခိုက်တဲ့အတွက်ကြောင့်မလို့သူတို့မှလှုပ်လို့ယူရဖြစ်ကုန်ကြပြီအဲ့ဒီကြတော့ဟိုတကာကဝအောင်စားပြီးတော့မှတရားပွဲမှာအေးစေးစေးလေးနဲ့ပြာလောင်မခတ်တော့ဘဲနဲ့ငြိမ်သွားပြီအစာလေးပြေမသွားဘူးလားစားနေရင်သူဘုရားတရားဟောတာမနာနိုင်ဘူးမောကလည်းမောနေပြီပင်မန်းကလည်းပင်မန်းနေပြီစာလောင်မုတ်သိတဲ့ဒုက္ခကလည်းပဲတရားနာရင်တကြုတ်ကြုတ်နဲ့လောင်တော့မှလေပူလောင်မှုတွေနဲ့လည်းကြုံနေရမယ်အာယုံကလည်းပဲအနှိမ့်ဆက်ခံရတဲ့ပင်မန်းမှုတွေကများတော့ဘုရားဘလောက်တရားဟောမမြင်နိုင်ဘူးတိလည်းမသိနိုင်ဘူးအဲ့ဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကစာလောင်မုတ်သိနေတဲ့ယောဂာသည်အဆိုးဆုံးပဲဆိုတာကိုဒီညမှာဟောခဲ့တယ်နော်အဲ့ဒီအဆိုးဆုံးယောဂာနဲ့အမျက်ဆုံးတရားကိုပြလိုက်တော့အဲ့ဒီတကားသည်သောတာပန်တည်ခဲ့ပြီ ဒါဆိုတော့ခန္ဓာကိုယ်မှာနှိမ့်ဆက်တဲ့ယောဂါထဲမှာဘယ်ယောဂါအစိုးဆုံးစာလောင်မုတ်သိတဲ့အချိန်ခါမျိုးမှာတရားနာလဲပဲအဆင်မပြေဘူးတဲ့နော်တရားအားထုတ်လဲပဲအဆင်မပြေဘူးအဲ့ဒါကြောင့်မလို့ဟောတာကိုပြည့်စုံအောင်အရင်ဖြည့်ပေးလိုက်ဖြည့်ပေးပြီးတော့မှအဲ့လောက်နှိမ့်ဆက်ခံနေရတဲ့ဆင်းရဲဒုက္ခတွေမှန်သမျှပြေလွာရုန်းကန်ပြီးရှာခဲ့ရတဲ့ပင်မမှုတွေမှန်သမျှတခြားတစ်ပါးကခံရတာမဟုတ်ဘူးရတဲ့ခန္ဓာကခံရတာကိညာပုဂ္ဂိုလ်ကိုခန္ဓာကအမြဲမပြတ်မနှိမ့်ဆက်ဘူးလားပြင်ပမျိုးစုံကနှိမ့်ဆက်သမျှကို तू မသိကြုံမခံရဘူးလားအနှိမ့်ဆက်ခံရတာလေခန္ဓာနှိမ့်ဆက်နေတာလေဘယ်ကလွတ်တော့ခန္ဓာကိုယ်ကလည်းပဲနှိမ့်ဆက်တယ်အားလုံးရဲ့နှိမ့်ဆက်မှုကိုလည်း तू ကသိကြုံခံရတယ်ဒါကြောင့်ဒုက္ခတုံဒုက္ခကဲနော်အစင်းရဲကဆင်းရဲတဲ့မှာဘယ်ဆင်းရဲဒီအစိုးဆုံးဒါမြင့်လူချမ်းသာလူချင်းလည်းခန္ဓာဆင်းရဲပြန်ရမှာပဲနတ်ချမ်းသာလူချင်းလည်းဘုံဘဝကောင်းစားရေးဆိုရင်လည်းကိုယ့်ရဲ့ကောင်းမှုကုသိုလ်မှန်သမျှဒီဟောဒီအစိုးရကအစိုးဆုံးဖြစ်တဲ့ဆင်းရဲခန္ဓာတွေကလွတ်မြောက်လို့အမြတ်ဆုံးနိဗ္ဗာန်ကိုအလိုရှိလို့ဟုတ်တိုင်းသိတဲ့အသိဉာဏ်လေးကိမ့်ပါစေနော်အဲ့ဒီတရားလေးကိုဘုရားကဟောပြလိုက်တော့ကြည်အာလဝိပိဒတိတကဟာအဆိုးဆုံးရဲ့အနေထားကိုလည်းသူကြုံခဲ့တယ်အစင်းရဆုံးနှိမ့်ဆက်တဲ့ခန္ဓာရဲ့ဒုက္ခကိုလည်းမြင်သွားတဲ့အတွဲအမြတ်ဆုံးနိဗ္ဗာန်ကိုမျက်မှောက်ပြုသိသွားတယ်အစင်းရဆုံးဒုက္ခကိုလည်းသူမြင်လိုက်အစင်းရဆုံးဒုက္ခဆိုတာခန္ဓာဖြစ်ဖြစ်ပဲနော်အဆိုးဆုံးနှိမ့်ဆက်တာကစာလောင်ယောဂအဲ့ဒီယောဂကလည်းခန္ဓာမှာမနှိမ့်ဆက်ဘူးလားနှိမ့်ဆက်သမျှကိုခန္ဓာကမခံရဘူးလားအော်နှိမ့်ဆက်တတ်တာလဲခန္ဓာအနှိမ့်ဆက်ခံရတာလဲခန္ဓာဒါကြောင့်ဗာသစ္စာအဲ့ဒါလို့ဟုတ်တိုင်းမှန်စွာသိတဲ့ပညာရှိသည်အမြတ်ဆုံးနိဗ္ဗာန်ကိုတန်တပါတယ်ဘုရားကဒီလိုနှက်ရှင်ပြီးဟောပေးလိုက်တော့အဲ့ဒီအသိကိုရသွားတဲ့ဒီတကဟာသောတာပန်တည်သွားတော့ဘုရားတရားဝဲပြီးပြန်ကြွသွားပြီ
အဲ့လိုပြန်ကြွသွားတဲ့အတွက်ကြောင့်မလို့ယနေ့တရားဝဲမှာတော်စင်များလေးပဲတက္ကရာကမတွေအပေါ်မှာဆရာတော်ဘုရားတွေကတရားတရားရှိတဲ့ပုဂ္ဂိုလ်ကိုတရားတရားရှိသလောက်ချီးမြှောက်တယ်။သီလတရားရှိတဲ့ပုဂ္ဂိုလ်တွေကိုလည်းပဲလေးစားကြည်ညိုချစ်ခင်ကြတဲ့အတွက်အရေးပေးကြတယ်။ဒါမျိုးတွေမရှိဘူးလားဟဲ့။တရားဓမ္မကိုကြိုးစားထက်သန်အားထုတ်တဲ့ပုဂ္ဂိုလ်တွေကိုဆရာသမားတွေကတော့မချစ်ခင်ဘူးလား။အဲ့ဒါမျိုးတွေကိုတွေ့ကြတဲ့အခါမှာကွက်စီကွက်စီနဲ့တို့ထိုးပြီးတော့တယောက်နဲ့တယောက်အတင်းပြောလေးရှိမရှိတန်ပေါ်တာပဲဟုတ်လားမရှိဘူးလားရှိပါဘူးရှိတယ်အခုလည်းပဲဘုရားရှင်ကိုတော်မြတ်ကြီးတရားပွဲပြီလို့ပြန်ကြွားတန်ခါတော်ရှင်မြတ်ဒီနဲ့အတူပြန်ကြွသွားတော့လမ်းမှာယဟန်တော်တွေတွတ်ထိုးနေကြအာမြတ်စွာဘုရားကွာဟောဒီတကာကိုစောင့်ပြီးတော့တရားဟောတယ်ရောက်လာတော့လဲသမင်းကြွေးတယ်အလိုလိုက်လိုက်နိုင်လွန်းတယ်ဘုရားကိုအပြစ်မပြောဘူးလားဟေ့ဘုရားဘုရားတောင်အပြစ်ပြောခံရတယ်ဆိုတော့ကျန်တာဆိုမနေနဲ့တော့နော်ရစရာမရှိအောင်ကိုပြောတော့မှာဘုရားတောင်မှာယဟန်တော်တွေကပြောတာကိုအခုယဟန်တော်တွေလိုသီလသမာဓိပညာတွေကင်းအောင်ကြိုးစားတဲ့ပုဂ္ဂိုလ်ပုရုဇဉ်တွေတောင်မှနေလို့မရဘူးနော်ပြောတာဘုရားကိုအပြစ်ပြောတာအခုလိုတရားကမတွေဆိုရင်တော့စိုးဝယ်ရရှိမလားအဲ့တော့ခံပြီးတော့ပဲဖုန်းကြီးတွေဟုတ်လားအပြောခံရမှာပဲဘာကြောင့်ချင်းမြောက်တယ်ဆိုတာလေးကိုသိစေချင်တာနော်ဘုရားရှင်ကိုတော်မြတ်ကြီးကနောက်ကအတင်းပြောနေတဲ့အဲ့ဒီယဟန်တော်တွေကိုခြေသားတို့သင်တို့ဘလို့ဘာစကားတွေပြောနေကြတာလဲသိရတယ်မေးတယ်နော်မှန်လားပါဘုရားတပည့်တော်တို့ဒီစကားတွေပြောတာဟောယဟန်တော်တွေကလည်းမညာပါဘူးယောဂီတို့ကမေးလိုက်ရင်တော့မညာဘူးလားညာလားဒီတော့မပြောဘူးဖေ။ဒီတော့မပြောဘူးဖေ။အတင်းပဲအဲသူကပြောတယ်လို့ပြောတယ်ဒီတော့မပြောဘူးဖေ။ချိန်ရဲပါတယ်ဖေ။ဟောမတော်ဘူးလားလောက်လားအေးအခုယဟန်တော်တွေကတော့အမှန်တိုင်းပြောတယ်ဒီလိုပြောတယ်ဖေ။ဒီတိုင်းဒီတိုင်းပဲအေးချက်သားတို့တင်တို့ကတော့မသိတော့ပြောကြတာငါဖေဒီကိုကြွလာတာအဲ့ဒီတကတယောက်ပဲကြွတန်းဝင်မှာတရားတပွဲလုံးမှာဘလောက်ဟောဟောကြံတဲ့ပုံကိုယ်တွေမချွတ်ဘူးတဲ့ကျွတ်မှာကဒီတကာတယောက်တည်းအဲ့ဒါကြောင့်မလို့ဒီတကာတယောက်အတွက်အပင်ပန်းခံပြီးတော့ဖခင်ရဲ့မေတ္တာတော့အနန္တအာယုံပြုတ်လိုက်ပေါ့အမတန်ကြင်ညိုစရာမကောင်းလားပင်ပန်းစင်ရဲ့ဒုက္ခခံပြီးတော့ဖခင်မေတ္တာတော့အနန္တနဲ့ဒီလောက်အထိအပြောကံအဆုခံတော့မှကဲတင်တယ်ဆိုတာလေးမှတ်ထားနော်မိမိတို့ရဲ့ဉာဏ်လေးတွေနဲ့အာယုံပြုတ်ပြီးတော့အပြည့်မမြင်စေနဲ့ဟုတ်လားတရားတရားရှိတဲ့ပုဂ္ဂိုလ်တွေကိုဆရာတော်ဖရာတိုင်းသည်ဖရာရဲ့သားတော်တပည့်တိုင်းသည်ချီးမြှောက်ကြပါတယ်သီလတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုချီးမြှောက်ကြတယ်တရားဓမ္မအားထုတ်ကြတဲ့ပုဂ္ဂိုလ်တွေကိုချီးမြှောက်ကြတယ်လူချစ်လူခင်လည်းပေါ်တယ်ဆရာတော်သမတော်တွေရဲ့ချစ်ခင်ခြင်းကိုလည်းရတယ်အရေးပေးခြင်းကိုလည်းရတယ်ဝေယဝစ္စပြုလုပ်ခွင့်ကိုလည်းအနိကရတယ်အဲ့လိုမျိုးရတိုင်းရတိုင်းမှာကိုကနှာခေါင်းလေးတရှုံရှုံနေတော့မလုံနဲ့နော်ကြိုတင်ပြီးတော့သိပါစေအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးကအဲ့လိုချီးမြှောက်တတ်ပါလားဆိုတာကိုလည်းမမေ့နဲ့နော်ကဲဘုရားရှင်ကိုတော်မြတ်ကြီးချီးမြှောက်သွားတဲ့အတွက်ကြောင့်မလို့တရားတပွဲလုံးမှာအများကြီးမဟုတ်ဘူးအဲ့တယောက်ထဲရတာအခုလည်းပဲဘုရားရှင်ကိုတော်မြတ်ကြီးကတော့သူကတော့သိတယ်ဟောနေတဲ့ဘုန်းကြီးတွေကသိမလားမသိတဲ့အတွက်ကြောင့်လို့မှန်ကြံမှန်ဆိုရန်ဟောနေတာဟုတ်လားအဲ့တော့အစဉ်ပြေသွားတဲ့ပုဂ္ဂိုလ်မကြိုက်သွားဘူးလားအဲ့တော့ဒီပုဂ္ဂိုလ်ကဘာပြောလဲငါဟောနေတာငါဟောနေတာအရှင်ဘုရားတပည့်တော်ကလေဒီလိုလေးအာယုံလေးပြတော့တယ်အရှင်ဘုရားနောက်တစ်ချက်ဟောပြန်အောင်ဘုရားဟောတဲ့သွားတာကိုအကြမ်းမြင်ရပါမလားဘာသူဘလို့ဖြစ်နေဆိုတာသိပါမလားဟေးဘုရားကတော့သိတယ်အဲ့ဒါလေးတွေပဲသတိထားကြနော်။ဩငါတို့ဖြစ်တာကိုဆရာတော်ဘုရားကသိတယ်။ဘာကြီးများဖြစ်နေလဲမသိ။မလောက်ပါနဲ့။အဲ့တော့တရားဆိုတာကဘုရားရှင်ကိုတော်မြတ်ကြီးဖြတ်ကျော်လာတဲ့လမ်းတစ်လျှောက်ကလေးတင်ချင်းနဲ့ကဘာတစ်လုံးပါရမီတွေမဖြစ်ခဲ့ဘူးလား။ဖြစ်ခဲ့ပါဗျာ။အဲ့ဖြစ်ခဲ့တဲ့တရားတွေကလောကထဲမှာကျင်လည်ခဲ့ရတဲ့ဘဝတွေပြန်ပုံဖော်တာ။အဲ့တော့အလုံးရဲ့စိတ်တွေကဒီစိတ်တွေပေါ်တာကြီးပဲ။ပုရုဇဉ်တဏ္ဍာပုရုဇဉ်စိတ်မပေါ်ဘူးလား။ပေါ်ပါဗျာ။အရိယတဏ္ဍာမာရိယစေပေါ်မှာပဲဝိပဿနာဉာဏ်ရမှာလဲဝိပဿနာရဲ့သွားရလမ်းကြောင်းကိုရှောက်လာတဲ့ပုဂ္ဂိုလ်ကလမ်းပြရင်ကိုယ်ကလည်းရှောက်ရင်မမြင်ဘူးလားမြင်ပါဘူးခင်ဗျာ
အဲ့ဒါလေးတွေကိုသဘောပေါက်စေချင်တာပါကိုကဒါလေးတွေကိုသိမယ်ဆိုရင်တော့ဩငါတို့တွေသည်ဟောဒီတန်တန်မှာကိုကိန်းရမယ်တရားတွေကိုအစိုးဆုံးလေးကိုအရင်သိအောင်နားလည်ပါစေနော်အစင်းရဲဆုံးကဘာလဲဆိုတာလဲမြင်ပါစေတခြားမှမကြည့်နဲ့ခန္ဓာမှာပဲကြည့်ခန္ဓာမှာကြည့်ရင်ဘယ်သူမှအပြည့်မမြင်တော့ဘူးကိုသိရမယ်အသိကဒီလောက်ပဲလေအဲ့ဒါကိုမကြည့်တတ်တဲ့အတွက်ကြောင့်မလို့ကြည်စံဘုရားကိုတော့အပြည့်ပြောရလောက်အောင်ဖြစ်သွားတယ်နော်အဲ့ဒီပုံကိုယ်တွေကိုဘုရားကပြန်ပြီးတော့မှဖြည့်သိမ့်ပြီးပြောရတာကိုယနေ့မိမိတို့လည်းပဲဟောအစိုးဆုံးနဲ့အမျက်ဆုံးလေးကိုအခုလိုနာရပြီးတော့ကိုသိရမယ်အသိဟာတခြားမှာမဟုတ်ခန္ဓာထဲမှာယောဂတကယောဂထဲမှာခန္ဓာကြီးကယောဂတုံယောဂကဲဒီထဲမှာအစိုးဝါဆုံးဒီအစာလောင်နဲ့ယောဂဟောဒီခန္ဓာကြီးဒီကိညာပုဂ္ဂိုလ်အမြင်မပြတ်ခန္ဓာကလည်းနှိမ့်ဆက်တယ်နှိမ့်ဆက်သမျှကိုလည်းသူခံရတယ်ဒါကြောင့်မလို့အစင်းရတကအစင်းရတဲ့မှာခန္ဓာဆင်းရဲဖြစ်လေဒုက္ခပြက်လေဘာဖြစ်ဖြစ်ဒုက္ခကြီးပဲလေပြက်တော့လေဘာပြက်ပြက်တခြားတော့ရှိတယ်လားခန္ဓာမှာလားခန္ဓာထဲမှာပြတာကဖြစ်တာနဲ့ပြတာဒါကြောင့်ဖြစ်ပြပါသစ္စာဒီလမ်းပြန်ဆုံးတာပဲเนาะအဲ့တော့ကိုကသိလိုက်တဲ့နေရာမှာဩငါတို့တွေသည်အရှိကိုရှိတဲ့အဟုတ်ကိုဟုတ်တိုင်းအမှန်ကိုမှန်တိုင်းသိတဲ့ပညာရှိအသည့်ဒီပင်မကင်ကိန်းသွားတာပဲကိန်းသွားတဲ့ဉာဏ်လေးကမေဃသစ္စာအဲ့ဒါကြောင့်မလို့တန်တရာမှာဟောဒီခန္ဓာနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာခဲ့တဲ့ကိလေသာတွေမှန်သမျှငြိမ်းသွားပြီကိလေသာတွေငြိမ်းသွားတာကညံပေါ်လို့ညံကလည်းခန္ဓာအရှိကိုဟုတ်တိုင်းမှဆိုသိလို့အဲ့ဒါကြောင့်မလို့ကိလေသာမိတွေမသေးသွားဘူးလားသေသွားပါဘူးခင်ဗျာကိလေသာမိတွေငြိမ်းတာသေတာဗာတိစာသေတာသေပါပါဘူးခင်ဗျာအေကံမောက္ခမလွယ်ဒုက္ခသိမ့်မသိသေပါပါဘူးခင်ဗျာသိမ့်တဲ့နေရာကသေပါပါဘူးခင်ဗျာအမြတ်ဆုံးဆိုတဲ့နိဗ္ဗာန်တော့သေပါပါဘူးခင်ဗျာတစ္ဆာနဲ့ပြောရင်သေပါပါဘူးခင်ဗျာအဲတစ္ဆာလေးပါမဆိုင်ပြန်ဘူးလားအေးသစ္စာလေးပါစိုက်အောင်သာအစိုးဆုံးနဲ့အမြတ်ဆုံးကိုခွဲခြားနားလည်ပြီးတော့ကျင့်ကြလို့တိုက်တွန်းရင်းပဲအချိန်လေးစီးပြီးဖြစ်လို့တာတို့သုံးညခေါ်တော်လိုက်ကြရအောငဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏဟုဆိုသောယရဏမြတ်သုံးမာတို့နှင့်တကဝဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအက္ခမပန္တိတမဟုတ်ဆရာတော်ဘုရားကြီးညံတော်အားတတ္တယောကျိုလက်ဆုံမိုး၍ရှိခိုးကြရသောကောင်းမှုကုသိုလ်ကံစေတနာတတ္တပညာဝရိယတို့ကြောင့်အနိဋ္ဌပေတံယမန်ခတ်သိမ့်ဘဝတိုင်းကင်းလွန်ငြိမ်းချကုန်သည်ဖြစ်၍ဒါနသီလသမာဓိပညာကျင့်ဝေရာတရားလေးပါနေရိကန္တသုတ်တံလာတရားဒေသနာမြတ်တို့ကိုဘဝမချာကျင့်ကြံကြိုးစားပွားများအထောက်နိုင်ကြသဖြင့်ဆင်းရဲခြင်း၍ချမ်းသာခြင်းဖြင့်ပြည့်စုံကြပြီးတတ္ထသီလသုဒ္ဓစာကပညာဟိရိဩတ္တပတ္တိဟုသောသောတာပန်လက္ခဏာသူတော်ကောင်းစာယတနာခုနှစ်ပေါင်းနှင့်ပြည့်စုံကြကုန်ဖြစ်လျင်မဟုမနာမသိမြဲနေရာဖြစ်သောနိဗ္ဗာန်တို့၎င်း1500ကိလေသာဗုဒ္ဓလုံတတ်တို့၏ကင်းရကုန်ရာချုပ်ရာဖြစ်သောနိဗ္ဗာန်တို့၎င်းဒုက္ခကတိန်တို့၏ငြိမ်းရသိမ်းရဖြစ်သောနိဗ္ဗာန်တို့၎င်းမိမိတို့အလိုရှိရာတောင့်တသောသုတုဆုမြတ်များတိုင်းအတိတိမျက်မှောက်ပြုနိုင်ကြသည်ဖြစ်ကြပါစေ
ตาตนาโรเนี่ยนัทช่างงายงาเสตตงกุเนี่ยก็จะตะกระเดียทางตรงยาคอนเสตตะคุเรียนโยลาจังงายตะกระเดียนัทช่างกุกุสติมาลานเสตตงเยยังคงได้ตะกี้ตามอยู่เนี่ยกูอยากกวนนวรัลลัมปุญญารามะมกุวิปัตนาจ้องได้จีด้วยมาเส้นเจ็บบาปอยู่หลุดตัว ဒီတရားတော်ကိုမဟောကြမနာကြမီမူလတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးကြီးညိုမှာဖြစ်တဲ့အတွက်အာယုန်တပါးစေမသွားပဲလေးလေးစားစားအာယုန်ပြုထားကြပါနမောတတယတောမဟိမတောယတတမောနာ နမောတတယတောမဟိမတောယတတမောနာနမောတတယတောမဟိမတောယတတမောနာယတောမဟိမတောအကျင်တာနာပါရမီသီလပါရမီနိကမပါရမီပညာပါရမီဝရိယပါရမီ ခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခာပါရမီတိဟုသောပါရမီစေပါပြာ၃၀မြားကျယ်အညီပါရမီတော်တို့ကိုဖြည့်ခြင်းတော်မူခဲ့သောတကောတိတ္တိအစွမ်းကြောင့်ဝါဟုဇာပစ္စည်းကိုဆွန်ခြင်းတမိသားကိုဆွန်ခြင်းဇနီးမယားကိုဆွန်ခြင်းအင်္ဂါကြီးငယ်ကိုဆွန်ခြင်းအသက်ကိုဆွန်ခြင်းတိဟုသောဆွန်ခြင်းကြီးငါးပါးကိုဆွန်ခြင်းတိဟုသောတကောတိတ္တိအစွမ်းကြောင့် ဝါဒရဝပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဖျားဖြစ်ဤကျိုးငါဖြစ်ခြင်းတော်မူခြင်းတိဟုသောစရိယသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောတိတ္တိအစွမ်းကြောင့်ဝါဒေဝပௌတ္တမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတိဟုသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတကောတိတ္တိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနေဝိမာအေစေထိဋ္ဌေလိညာ ရှိပါဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောတိတ္တိအစွမ်းကြောင့်ဝါမဟာပရဏတောကရစရိယာကိုခန္ဓာရုဏပင်မကြီးစွာချောင်းနှဲ့ကြအောင်ကျင့်စွမ်းတော်မူခဲ့သောတကောတိတ္တိအစွမ်းကြောင့်ယတဗုဒ္ဓတတကောရှင်တိတ္တိရှင်အကျင့်သစ္စာလေးပါးတရားသိမြင်ဖျားရှင်ကိုရောမြတ်ကြီးတန်တန်တော်၌တမောအဝိဇ္ဇာလင်အယမူလရှိသောထောင်900ကိတိတာတိဟုသောအမိုက်မှောင်သည် နမကြံမကျွင့်ပြခြင်းမလားပြစီရတဖြင့်လင်းမြပင်ရှိတော်မူသောကြီးတသာဗုဒ္ဓတတကောရှင်တိတ်တိရှင်အဝိဇ္ဇာလင်အယမူလရှိသောထောင်900ကိတိတာတိဟုသောအမိုင်မောင်းကင်းစဉ်ထိုသစ္စာလေးပါးတရားသိမြင်ဘုရားရှင်ကိုရောမြတ်ကြီးအားမေသူတော်သူမြတ်လွင်နတ်တို့ခြေနှက်ရမျောဘုရားတပည့်တော်သည်နမောမင်္ဂလာစတနာလဥ္စနိုင်ကြည်စွာကောယောပူဇော်မြတ်တို့ကိုယ်ရွှေရွှေရှိခိုးခြင်းသည်အထုနိညာမစဲမြေမကွမ်းမဆွမ်းမသွေးဖြစ
မေမောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမျောဘုရားတပည့်တော်ဤဘောဓမ္မကမ္မအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမျောသင်္ဒရောဇင်တရားနာပရိသတ်ပေါင်းတော်ကောင်းတို့ဤယထိတ်စီတတ်သောအကျဉ်းချင်းလိုရှိရတော်နာသည့်ကောင်းကျိုးချမ်းသာကြည်တည်မင်္ဂလာတွေ့တွေ့သည်ယထေဇာတိယံချင်းချင်းလိုရှိရတော်နာသည့်အတိုင်းသမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအံလောက်ချီအောင်ပြည့်ပြည့်စုံပါစေတည်း ဘုရားရှင်ကိုရောင်မြတ်ကြီးကိုရှ िख ိုးကြည်ညိုပြီးတဲ့နောက်ယနေ့မိမိတို့အားလုံးပြည့်စုံသူဖြစ်ဖို့အတွက်ဘယ်လိုကြိုးစားသင့်နေဆိုတာလေးကိုသဘောပေါက်ဖို့ကဘုရားရှင်ကိုရောင်မြတ်ကြီးပွင့်လာကြတဲ့ဟောပြီးတဲ့တရားတော်တွေအကောင်းအဆိုးတွေကိုဝေဖန်သုံးသပ်ပြီးပြထားတဲ့တရားတော်တွေကိုမိမိတို့အားလုံးနာကြားခွင့်ရလို့
လက်ရှိကိုလုံးနေတဲ့လူမှုလောကရှာဖွေနေတဲ့ဥစ္စာပစ္စည်းဒါတွေနဲ့ပတ်သက်ပြီးတော့ပြည့်စုံကြွယ်ဝချမ်းသာရတဲ့လူစည်းစိမ်လူချမ်းသာဒီပေါ်မှာအာယုံပြုတ်လို့တကယ်ချမ်းသာစေဟုံးမဟုတ်ဆိုတာလေးတွေကိုပြည့်စုံကြွယ်ဝချမ်းသာအောင်တော့ဒါနကောင်းမှုကုသိုလ်ပြုဖို့အတွက်ဖခင်မတိုက်တွန်းဘူးလားတိုက်တွန်းပါတယ်ခင်ဗျာဒါကိုလုပ်ရင်ဒီလိုချမ်းသာကိုရမယ် အဲ့ဒီချမ်းသာဒီပင်ချမ်းသာအစစ်မဟုတ်သေးဘူးဆိုတာကိုလည်းထပ်လောင်းပြီးတော့လေအဲ့ဒီအပေါ်မှာဖြစ်ပေါ်တဲ့စင်ရဲမှုတွေနဲ့ကောမိမိတို့အတွက်နှိုင်းရှင်နှိုင်းရှင်ပြီးပြထားလို့နာရတဲ့တရားတွေကိုညံရောက်တဲ့ပုဂ္ဂိုလ်လည်းရှိသလိုညံမရောက်တဲ့ပုဂ္ဂိုလ်လည်းအများကြီးပါလောကီစည်းစိမ်တွေကိုရှာနေကြတဲ့ခုအတွေ့တနေ့တနေ့ဂုံဆုံးသွားတဲ့အချိန်တွေကိုကြည့် ကုန်ခဲ့တဲ့တက်တန်းတစ်လျှောက်ကိုပြန်အာယုံပြုရင်ဒီစည်းစိမ်ဥစ္စာတွေကိုရှာဖွေရသမျှကာယကံနဲ့လည်းလုံပန်းပြီးမကြိုးစားအောင်လားမကြိုးစားပါဘူးခင်ဗျာဝစီကံနဲ့ပြောဆိုပြီးတော့ကအရင်ဒီမလုပ်ခဲ့ရဘူးလားမလုပ်ခဲ့ရပါဘူးခင်ဗျာမနောကံနဲ့ကြံစီပြီးတော့လည်းပဲအခြေပြိုးပြီးတော့မှအကောင့်ထဲပေါ်ပြီးတော့ကာယကံဝစီကံနဲ့လှုပ်ဆောင်ခဲ့ကြ အဲ့ဒီလှုပ်ဆောင်ခဲ့တဲ့အလုပ်တွေမှန်သမျှကိုအနည်းငယ်လေတတိထားပြီးတော့ဟောပေးတဲ့တရားတွေနဲ့ပြန်ကြည့်လိုက်ရင်အဲ့ဒီစည်းစိမ်ဥစ္စာရှာတုန်းကကိုယ်လည်းပင်ပန်းတယ်ဟုတ်တယ်နော်ပြေလွန်ရုံးကန်ရတဲ့အတွက်ကြောင့်မလို့ကိုယ်ပင်ပန်းခဲ့ပါတယ်နေဖို့မရှောင်မိုးရွာမရှောင်ရုံးကန်ခဲ့ရလို့လည်းကိုယ်ပင်ပန်းခဲ့တယ်ဒုက္ခဆင်းရဲမျိုးစုံကိုလည်းပဲနေမိတ်ညမိတ်ရုံးကန်
ကိုယ်နှလုံးသားစိတ်ထဲပြန်ကြည့်လိုက်ရင်အလုံးလိုက်အခဲလိုက်ကလောဘတွေကတဟုံဟုံတညင်ကြီးတောက်ခဲ့တယ်ဒေါသတွေကလည်းပဲမထိန်နိုင်မသိမ့်နိုင်ဖြစ်ခဲ့ရတယ်မောဟတွေရဲ့အုပ်ချုပ်မှုအောက်မှာလည်းလောင်မြိုက်မှုကပြကြမတက်ခံရတယ်ဆိုတော့စိတ်မှလည်းပဲပင်မန်းမှုအမကြည်ဘူးလားမှန်ပါဗျာကိုယ်လည်းပဲပင်မန်းစင်းရဲ့ဒုက္ခဟာအလွန်ကိုကြီးကျယ်ပါလားဆိုတာကိုပြန်သုံးသပ်လိုက်ရင်
ော့ချမ်းသာတယ်ဒီမှာပိဿလည်းရတာကတော့ကိုယ်လည်းပင်မနဲ့စိတ်လည်းပင်မနဲ့အဲ့ဒီပင်မရကြုံနတ်လားမနတ်လားတစ်ချက်ကြည့်အောင်နော်ဒီဥစ္စာပစ္စည်းတွေကိုရှာပွေလို့ရလာတယ်ရှာတုန်းကလည်းပဲရင်ထဲမှာပူလောင်မှုအပြည့်ကလောဘဒေါသမောဟတွေတောင်းကြံကြလို့ပါကဲပစ္စည်းတွေတရိပ်တရှားနဲ့တိုးပွားလာလို့ကြီးပွားလာလို့အဲ့ဒါကိုကြည့်ပြန်တော့လေဒီပေါ်မှာအာရကျင်တို့တတ်မဲ့နေတဲ့လောဘကထပ်မဆင်ဘူးလားဆင်ပါတယ်ခင်ဗျာဒီဥစ္စာပစ္စည်းတွေယော့နေသွားမှာကိုကြောက်ကြပူပန်တဲ့တောကပရိဒီဝါကောမလာဘူးလားဆင်ပါတယ်ခင်ဗျာပူလောင်မှုယော့လာထပ်တိုးလားထပ်တိုးပါတယ်ခင်ဗျာကိုတန်တန်မှာတစ်ချယ်လေးတတိထားတော့ရှားတုံးကလည်းပင်မလိုက်တာမှာတေလောက်ပါလားတေလောက်အောင်ကိုဖြစ်ခဲ့တယ်တေလူမျိုးဘကိုဆင်းရဲခဲ့အခုတက္ကဒီပစ္စည်းတွေရှိပြန်တော့လည်းပဲပူလောင်မှုကမရက်ဘူးဟောဒီခန္ဓာကိုယ်ထဲမှာအမတန်ကိုကြီးကျယ်အောင်လို့ဒုက္ခတွေနှိမ့်ဆက်လိုက်တာဆိုတာကိုဘုရားရှင်ကိုတော်မြတ်ကြီးကဟောဒီလောကီချမ်းသာအပေါ်မှာမင်းတို့ချမ်းသာတယ်ချမ်းသာတယ်ဆိုတာဒဇက်ကလေးမှချမ်းသာတာမတွေ့ဘူးဆိုတာလေးကိုအခုလို့ဒုက္ခတွေနဲ့မနှိုင်းရှင်ပြဘူးလားရှာတော့ငါလည်းဒုက္ခရှိတော့လေဒုက္ခပင်မလိုက်တာပင်မရကြို့နတ်လားဆိုတော့အဲ့ဒီအပေါ်မှာအာယုန်လေးတစ်ချက်ပြုတ်ပြီးလောဘဒေါသမောဟတွေတောင်းကျမ်းပြီးတော့တက်တန်းတွေကိုဖြုံးသွားတဲ့အတွက်ခန္ဓာကိုယ်ကြီးကတော့ယိုယွင်းပျက်စီးလာတာဟာသေဖို့ကောမหนีဘူးလားหนีပါဘူးခင်ဗျာအဲ့ဒီနှုံတိုင်းသာကိုကဆက်လက်ရွေ့ရှားလို့ခွန်အားတွေကိုအသုံးချပြီးဖြုံးသွားခဲ့ရင်သေတာဟာခန္ဓာရတဲ့ပုံကိုယ်တိုင်းရှောင်လွှဲလို့မရလို့သေဘွဲကတော့ဝင်မယ်ရတဲ့အကျိုးကပင်မန်းရကျိုးမနှတ်တာဒီအပယ်လေးပုံကိုတရှိန်တို့မသွားရဘူးလားကျတော့လေအပယ်လေးပုံပါလားရှာတော့လေပင်မလိုက်တာဆင်းရဲလိုက်တာဒုက္ခမျိုးစုံတွေကြည်လိုက်ကြတာဒါကိုလောကီချမ်းသာလို့ပြောပြီးတော့ကြည်နူးအားရနေကြတဲ့ပုံကိုယ်တွေဘုရားရှင်ကိုတော်မြတ်ကြီးကအေးဒါဒီဒီပင်ဒုက္ခမဟုတ်ဘူးဒုက္ခတက်တက်ပဲဆိုတာလေးကိုအခုလို့ရှင်ပြလိုက်တော့ကိုယ့်ရဲ့ပင်မကာယကဒုက္ခစိတ်ရဲ့ပင်မစေတသိကဒုက္ခတွေဟာနေ့စဉ်နေ့စဉ်အလုံးတန်တန်မှာတရားမနာတရားအမထုတ်တရားအပေါ်မှာထက်တန်တဲ့တရားတရားနဲ့မကြိုးစားရင်ဒီအတိုင်းမသွားဘူးလားသွားမလားသွားပါပါဘုရားဒုက္ခတွေကြီးတယ်ဆိုတာကယင်းဤပင်မန်းခဲ့ရတာနဲ့မတန်လောက်အောင်ကိုရ
ဖြစ်စီထားတဲ့မြင့်မြတ်တဲ့လူဘဝဆုံးရှုံးပြီးတော့အပေကိုယ်တော်တွားရအောင်မယ်ဆိုတော့မတန်ဘူးနော်မှန်ပါဗျာသို့တော်လည်းမတန်ပင်မတန်냐တော့လည်းပဲဒါပဲလုံပန်းပြီးတော့ကြိုးစားနေတယ်ရှာဖွေလောက်ကင်နေကြတယ်အဲ့ဒီအချက်လေးကိုယနေ့သဘောပေါက်အောင်တရားတွေနားလဲရတော့အမှန်ကိုအမှန်တိုင်းအရှိကိုအရှိတိုင်းမြင်သွားခဲ့ရင်ဒီပုဂ္ဂိုလ်ရဲ့တန်တန်မှာ ငါဒီငါရဲ့တက်တန်းတွေကိုဟောဒီလောကထဲမှာတလူလေးနဲ့အချိန်ဖြုံးပြီးတော့နေတာမတန်ဘူးလွတ်မြောက်တဲ့တရားကောင်းတွေကိုတော့ငါကြိုးစားမယ်ဆိုတဲ့ဒီသဒ္ဓါမပေါ်နိုင်ဘူးလားပေါ်နိုင်ပါဗျာစဉ်းစားနော်ကိုယ်တန်တန်မှာအဲ့ဒီသဒ္ဓါတရားလေးတစ်ချက်ပေါ်ရင်ကိုလွတ်မြောက်ဖို့အတွက်အရှိန်လေးရသွားပြီငါရှာပွေလုတ်ကန်ခဲ့တော့ငါကာယကံတွေကလည်းပဲကိလေသာတွေတောင်းကျမ်းတဲ့အတွက်ကာယကံမကောင်း
ကာယကံဝစီကံကိုမှမဆောင်ရှောင်နေရင်တီလာကောတီမလားတီလာပါဗျာတီလာတရားမတီရင်လေအဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်အာကုသူတွေကအလုံးလိုက်ခဲလိုက်ဆိုတော့ရှာတော့ကလည်းပင်မန်းတလောက်ကုသူတရားမတူဘဲနဲ့အာကုသူတွေနဲ့သာအနှိမ့်ဆက်ခံရလို့ကာယကံအပြစ်တွေကြီးဝစီကံအပြစ်တွေကြီးဆိုတော့သွားရမယ်လမ်းကောင်းအောင်မလားအာဒါတိပင်လည်းငါတို့အတွက်နင့်မွန်ရတယ်ဟောဒီရထားတယ်သာသနာတော်ချင်းကြီးအဖို့တန် အချိန်ကောင်းခါကောင်းခွင့်ကောင်းကြီးနဲ့ငါတို့ကြုံနေတဲ့ခိုက်တံမှာဒါမျိုးအဖြစ်မခံဘူးဟောဒီကာယကံတွေကိုလည်းအပြစ်မဖြစ်အောင်ဝစီကံတွေကိုလည်းအပြစ်မဖြစ်အောင်ငါတို့စောင့်ထိန်မယ်လို့ကြိုးစားတဲ့အတိတရာတရားကစွန့်အားမြင့်လိုက်ရင်တီလာလဲပဲဖြစ်နိုင်တယ်နော်မှန်ပါဗျာဒါလေးတွေကိုကိုယ်တန်တန်မှာတီအောင်လို့အရာပြန်ယူဖို့ဘုရားရှင်ကိုတော်မြတ်ကြီးကဟောဒီကာယကံတွေဝစီကံတွေကိုစောင့်ရှောက်ချ
ူးလားအဲ့ဒီအပေါ်မှာနာကြတဲ့တရားကိုသတိရှိပါစေနော်ဒီတော့ကိုကအဲ့ဒီအပေါ်မှာအာယုံလေးပြူပြီးတော့မှဟောဒီခန္ဓာအတွင်းထဲမှာကိုယ်စိတ်တွေကအမျက်မပြတ်ဘဲအာယုံနဲ့တိုက်တိုက်တုံလို့ခြောက်ချလိုက်တာတည်ငြိမ်တဲ့အသွင်ကိုတစ်ဆက်ကလေးမှမရဘူးအစင်းအာယုံအတန်းအာယုံကြိုက်တဲ့အာယုံမျိုးစုံလော့ကီနယ်ပယ်ထဲမှာတိုက်တာပဲအဲ့ဒီတိုက်တလောက်လဲပဲသူတို့နောက်ကိုပါပြီးတော့ကိလေသာရဲ့ထုံးဖွဲ့မှုအောက်မှာနစ်မြုပ်ပြီးစိတ်တွေရောက်ရဲ့ခတ်ရတာလဲကိုယ်လဲပင်ပန်းစိတ်လဲညှဉ်းနွမ်းတာကိုကတက်တယ်မခံဘူးလားအဲ့ဒါလိုတည်ငြိမ်မှုမရှိတဲ့အသွင်ပြင်တွေကိုအော်ငါတို့ဗယံပရာကြလိုက်ချာဟောဒီစိတ်တွေရောက်ရဲ့ခတ်တိုင်းရောက်ရဲ့ခတ်တိုင်းမှာပြလောင်ခတ်တိုင်းပြလောင်ခတ်တိုင်းမှာကိုယ်လဲကြံတန်အပြစ်မကင်းအောင်ထူပြောခဲ့ပြီးနှုတ်လဲပဲကြံတန်အပြစ်မကင်းအောင်ထူပြောခဲ့ပြီးမနောကံတွေလည်းအပြစ်တွေကတင်းများပါလားဒါဒီပင်လျင်ကိုယ်စိတ်လေးကိုကိုတင်ញအောင်မဆောင်ဆောင်နေတဲ့အပြစ်တွေပဲအဲ့ဒါလေးကိုတင်ញအောင်လို့ငါအတွင်းတန်တန်မှာတော့စ조사အောင်မယ်ဆိုတဲ့တရားတရားရဲ့အခြေခံကြောင့်ကိုယ်အတွင်းမှာစိတ်လေးတင်ញအောင်조사ဖို့အခွင့်အရေးကိုလည်းဒီပုဂ္ဂိုလ်မှာဖြစ်လာလိမ့်မယ်လို့ဘုရားကဟောတယ်နော်တမည်ရင်တို့တွေအားလုံးကဘုရားဟောတဲ့တရားအပေါ်မှာနာကြားရပြီးအသုံးမချတာကိုပြန်ကြည့်လိုက်ရင်တို့မှာဒီတရားပေါ်မှာအားနေသေးတယ်လို့မှတ်ထားနော်ဆက်လက်ပြီးတော့ဒါလိုပြည့်စုံတဲ့အကြောင်းအကျိုးတွေကိုခွဲခြားသုံးသပ်ပြီးအတိတရားပွားများဖို့ကဆင်ကျင်တတ်တဲ့ဘာလို့တော့ဉာဏ်လို့အဲ့ဒီဉာဏ်မှကိုယ်တန်တန်မကိရင်အကောင်းဆိုမဝိပန်တတ်ဘူးအမှန်အမှန်မဝိပန်တတ်ဘူးအကြောင်းအကျိုးကိုလည်းနားမလည်ဘူးဒီပညာကအမှန်အမှန်ကိုလည်းခွဲခြားတတ်မယ်အကောင်းအဆိုးကိုလည်းဝေဖန်တတ်မယ်အကြောင်းအကျိုးကိုလည်းရှင်းတတ်မယ်ဆိုရင်တော့ဒီအသိဉာဏ်လေးမလိုဘူးလားလိုပါရဲ့ဗျာအဲ့ဒီအသိဉာဏ်မရှိလို့လေတို့တွေသည်ဗယံပရာနဲ့တန်ဖိုးရှိတဲ့ဘဝကိုတက်တန်းတော်များများဖြုံးခဲ့ပါပြီဖရာရဲ့တရားတွေကိုဟောပြတဲ့နားလည်အောင်ပြောပြတဲ့ဆရာသမားတွေရှေ့ရှေ့ဆရာတော်ကြီးတွေဓာရီရဲ့ကျေးဇူးတွေကြောင့်တည်ခွင့်ရလာတဲ့အခိုက်အတန့်မှာဖရာရဲ့အဆုံးမဖရားဖြစ်စေခြင်းတဲ့အရာတို့မဖြစ်မနေလုံမယ်ဆိုတဲ့စင်ကျင်တတ်တဲ့အသိဉာဏ်နဲ့ခန္ဓာရဲ့သင်္ခါရအမြင်တွေပေါ်မှာဝိပဿနာတင်တဲ့အလုပ်ကိုလည်းမဖြစ်မနေလုပ်ရမယ်လို့နားလည်တဲ့ပုဂ္ဂိုလ်ကြတော့ဝိပဿနာအသိကောမတူဘူးလားတူပါရဲ့ခင်ဗျာအဲအခုပြသွားတာ၄မျိုးနော်အဲ့ဒီ၄မျိုးကိုရအောင်ကြိုးစားဖို့ဖရားကဘလို့များကျေးဇူးပြုခဲ့တယ်လဲဆိုရင်ဒီတရားတော်ကိုဘုရားရှင်ကိုတော်မြတ်ကြီးတာဝိတိပြေမွန်ဇေတဝန်ရွှေချောင်းတော်မှာတရင်သုံးတနေ့ရှင်နန္ဒကကပရိသတ်၄ပါးနဲ့တရားတွေကိုချီးမြှောက်ဖို့
Tuga Dhamma Dabeng Khamma Jire Ma Horonga Daya Hobi Soya Nyani Chao Na Yiga Holaita Mane Lema Pide No Adalu Jaro Daya Nare Parita Ha Nyong Lu Takuku Dwa Chen Lu Abyen Twa Lu Maya Aung Daga Pide Dasuro Daya Na Parita Di Khamma Ji Adwine Ma Akong Yau Nebi No Daga Pai Lai De Dwe Jao Malu Adwine Apoko Abyen Twa Lu Maya Aung อภิญญะปุคคโลแลอตวินဝင်လို့မရတော့တရားပွဲစမယ်ရှင်နန္ဒကတရားစဟောတဲ့အချိန်ကမှမြတ်စွာဘုရားကြွလာပြီဘုရားကြွလာတော့ဘုရားကတကားပိတ်ထားတော့ဝင်လို့မရတော့ဘူးဒီအချိန်ကမှရှင်နန္ဒကကလည်းတရားဟောနေပြီပရိသတ်ကလည်းစုံနေပြီဘုရားရှင်ကိုရောမြတ်ကြီးကအဲ့ဒီတရားကိုအဲ့ဒီတကားပေါဝါကနေပြီးတော့ပဲနာခဲ့ရတယ်ဘုရားနော် ဖရာနော်ချောင်းလေးတစ်ချက်ဟန့်ရင်အောင်မှာရှင်နန္ဒကတရားဟောနေတဲ့အနေထားသည်ရှုထုရှန်တံဖြစ်သွားတော့မေအတွင်းကပြိဿလည်းရုပ်ရုပ်နဲ့ငါဖရာလာတယ်ဆိုတာသိရင်သူတို့ရဲ့တရားနှလုံးသွင်းမှုတွေပြတ်တော့မှာပဲဖရာရှင်ကိုတော်မြတ်ကြီးဘာအာယုံပြုတ်လဲမေးရင်တရားအာယုံပြုတ်တယ်ဘာအာယုံပြုတ်တရားအာယုံပြုတ်ဖရာရှင်ကိုတော်မြတ်ကြီးဒီပင်လည်းရင်အဲ့ဒီတကားဝတိမှာယက်နေတယ် တညာလုံးဟိုကတရားဟောလိုက်တာမနဲ့မှပြီးတယ်ဆိုတော့စဉ်းစားနော်တရားကမရှိဘူးလားဟေ့ဟုတ်တရားဟောလိုက်တာအားလုံးသောပရိသတ်တွေမှလည်းညံရှင်းနေတယ်ဘုရားရှင်ကိုရောမြတ်ကြီးကတော့အတန်တော့မှမပေးဘူးနော်အဲ့ဒီတကားဝမှာပဲတရားပြီးဆုံးတဲ့အချိန်ကိုနာကြားတရားပွဲပြီးသွားမှဘုရားကတကားလေးခောက်လိုက်တာ ช่องหันตาลีไปတော့เมียพญาကိုတကားလဲဖွင့်ရောမြင်လိုက်တဲ့ခဏမှာရှင်နန္ဒကရှုထုရှင်နန္ဒဖြစ်သွားတယ်ပရိသတ်တွေကလည်းအတုအာနာဖြစ်သွားပြီဘုရားရှင်ကိုတော်မြတ်ကြီးပင်လည်းတရားကိုအလွန်အလေးမထားဘူးလားထားစီခြင်းနဲ့เนาะတရားကိုရိုးရိုးသေးသေးလေးလေးစားစားနဲ့အာယုံပြုပြီးနာတတ်ဖို့အဓိကပါ မိမိတို့ကတရားနာတဲ့နေရာမှာဟိုနေရာကထသွားလိုက်ဒီနေရာကထသွားလိုက်နဲ့အတော်ကိုရုပ်ပြက်စင်းပြက်ကိုတချို့ဖြစ်ကြပါတယ်တရားနာပြီဆိုရင်တရားပွဲစဆုံးကိုတယုတ်တတိတလေးတစားနဲ့နာရမယ်ဆိုတာကိုဘုရားရှင်ကိုယ်တိုင်ကတည့်တည့်ပြသွားတယ်အနောက်ရှေ့အဟံတာဖြစ်စေမဲ့အလုပ်ကိုလုံးဝမလုပ်ဘူးနော် ဟောပေးတဲ့ပုဂ္ဂိုလ်ကိုလည်းအဟံတာအနောက်ဆက်ဖြစ်မှာဆိုလို့ဖခင်ချောင်းဟန်တာတော့မပြီးပါဘူးတကားလေးတော့မခောက်ပါဘူးဒါဖခင်ရှင်ကိုတော်တိုင်းဒီပင်လည်းရင်တရားပေါ်မှာအလေးအနက်အထုလေးစားပါလားဆိုတာကြီးညိုစရာမကောင်းသွားဘူးလားယနေ့အတော်များများကပြောမှတည်တယ်အဲ့ဒီပြောတဲ့စကားကိုလည်းပဲယင်နေဆွဲအောင်မှတ်လားမီးတော့တချို့မမှတ်ဘူးလုံရဲတိုင်းလုံနေတယ် ဟိုဟာထားသွားလိုက်ဒီကထားသွားလိုက်တကယ်တမ်းကျတော့ဟုတ်တိပတ်တိဟုတ်လားမီးတော့မဟုတ်ဘူးအဲ့ဒါကိုကြည်ချင်းအဖြစ်တရားပေါ်မှာမယူသေးဘူးဟောပေးတဲ့ပုံကိုယ်တွေကိုမယူသေးဘူးဘယ်တရားပွဲပဲသွားနာသွားနာတလေးတစားနဲ့တယုတ်တသေးနားနိုင်အောင်ကြိုးစားပါတရားပွဲမှာသေသွားတာမမြတ်ဘူးလားမမြတ်ပါဘူးခင်ဗျာအေးအမြင့်ဆုံးချမ်းသာကိုလိုချင်ရင် တင်းနှုတ်တဲ့ချမ်းသာကိုတော့စွန့်ရဲရမယ်လို့ပြောတယ်နော်ငရဲဆိုတဲ့စင်ရဲကြီးကိုကြောက်ရင်ဟောဒီခန္ဓာကြီးကဒုက္ခဆိုတဲ့စင်ရဲတေးတေးလေးကိုကြော်လွှားနိုင်ရမယ်အဲ့ဒါကိုမသီးခံနိုင်ရင်တော့ယနေ့တရားကိုလည်းလေးစားရမရောက်သလိုမိမိဟောပေးတဲ့ပုဂ္ဂိုလ်ကိုလည်းယူသေးကြီးညိုရာမရောက်သလိုအနေထားမျိုးကိုဖော်ဆောင်သွားတာဒီအကြီးမတန်ဘူးလားတတ်မလား အခုဘုရားရှင်ကိုတော်မြတ်ကြီးဟာတရားကိုကြည်စမ်းမတ်တရပြီးတော့ဒုက္ခများပြီးဆုံးတဲ့အထိပြီးတော့မှချက်သားနန္ဒကတဲ့တရားတွေကကောင်းလေစွာကောင်းလေစွာသင်ဟောကြားတဲ့တရားကကောင်းနေငါဖရာလည်းပဲအဲ့ဒီပြီးဆုံးတဲ့ဒီနာကြားလိုက်ရလို့ဟောဒီကြိုးတွေတောင်ညောင်းသွားပြီ
ဘုရားရှင်ကိုတော်မြတ်ကြီးနော်မှန်ပါဗျာကြောတော်ညောင်းသွားပြီလေအဲ့ဒီကြတော့မှရှင်နန္ဒကရှစ်ပြုံလေးပြုံးပြီးတော့မှတပည့်တော်ဘုရားမြတ်စွာဘုရားရောက်တာကိုလည်းမသိပါဘုရားသိခဲ့မယ်ဆိုရင်လည်းတပည့်တော်တရားကိုတလောက်ကြီးလည်းမဟောပါဘုရားတပည့်တော်ရှိရှိကိုမဟောပါဘူးဘုရားအခုတော့ဘုရားရောက်မှန်းမသိလို့ပါတဲ့ရှိရှိဟောမိတာတရားဘယ်လောက်ရှည်သွားတယ်ဆိုတော့ဘုရားတော်ကြောညောင်းသွားတယ်အဲ့တော့ဘုရားရှင်ကိုရောမြတ်ကြီးကအဲ့ဒီလောက်အထီကိုဒုက္ခမခံဘူးလားမှန်ပါဗျာဘယ်ပေါ်မှာအာယုံပြုတ်ယနေ့မိမိတို့ကအနှဲငယ်လေးမြန်ပြင်းလာပြီဆိုရင်ဟိုလိုလိုဒီလိုလှုပ်လာပြီနော်အဲ့ဒါကမဟုတ်တော့ဘူးဒါကိုကြည်ချင်းအဖြစ်ကိုယ်တန်တန်ဘာတွေမပြည့်စုံဘူးလဲဆိုတာကိုဘုရားရှင်ကိုရောမြတ်ကြီးကိုအာတုံအာနန္ဒရဲ့ရှက်ပြုံးလေးပြုံးပြီးတော့ပြောနေတဲ့ရှင်နန္ဒကကိုချက်သာတင်းချက်သာရဲ့တရားတွေဟာအလုံးတော်တော်စင်များအတွက်မှာဉာဏ်ဤရှင်းလင်းကြပါတယ်။ကောင်းလေစွာကောင်းလေစွာချက်သာရဲ့တဲ့လောကမှာပြည့်စုံဖို့အရေးတည်ဒါတွေရှိမှပဲဆိုပြီးတော့ဘုရားကလောကမှာတရားတရားတော့ရှိတယ်သီလတရားမရှိတဲ့ပုဂ္ဂိုလ်ပြည့်စုံတဲ့အင်္ဂါရှိတဲ့ပုဂ္ဂိုလ်လို့မဆိုသင့်ဘူးတဲ့တရားတရားတော့ရှိတယ်သီလတရားမရှိအခုတရားကိုနာနေတယ်မိမိတို့တရားကိုနာတဲ့အခါမှာတရားကအကောင်းအဆိုးတွေကိုဝေဖန်ပြတဲ့နေရာမှာလောကအမြင်လောကီနေပယ်ကစည်းစိမ်ဥစ္စာပြည့်စုံတဲ့ကာမဂုဏ်အာယုန်တွေကိုချမ်းသာလို့မထင်ဘူးလားမှန်ပါဗျာအဲ့ဒီချမ်းသာကိုလိုချင်ရင်ဒါနကုသိုလ်ကိုပြုဘုရားတိုက်တွန်းပေးတယ်နော်မှန်ပါဗျာလမ်းကြောင်းကိုမပြဘူးလားမှန်ပါဗျာအဲ့ဒီအတိုင်းကိုတို့ကယုံကြည်တော့ဘာလုပ်လဲကောင်းမှုကုသိုလ်လုပ်တယ်ဒါနကုသိုလ်မပြုဘူးလားဟဲ့မှန်ပါဗျာလူချမ်းသာဖြစ်ချင်တော့ဒါနကုသိုလ်ပြုတယ်နတ်ချမ်းသာဖြစ်ချင်တဲ့တွေ့ဒါနကုသိုလ်ပြုတယ်အဲ့ဒီချမ်းသာကိုပြုချမ်းသာကိုလိုချင်ရင်ဒီဒါနကိုလုပ်အဲ့တော့တရားကလမ်းကြောင်းပေးတဲ့အတွက်ဒီပေါ်မှာယုံကြည်တဲ့တရားတရားကြောင့်လူတယ်ဟုတ်တယ်နော်ကဲတခါထပ်ပြီးတော့မှအဲ့ဒီလူချမ်းသာဆိုတာအပျော်ယနေ့ရနေတဲ့ဟောဒီလူခန္ဓာကြီးကိုအသုံးချပြီးတော့မှကာမဂုဏ်အာယုံစည်းစိမ်တွေအတွက်ပြည့်စုံကြွယ်ဝချမ်းသာအောင်ကြိုးစားနေတဲ့မိမိတို့အလုံးဟိုကာယိကဒုက္ခတွေကလည်းနေ့စဉ်နေ့စဉ်တဏီကုံတဏီကံပင်ပန်းလိုက်တာစေတသိက်ကဒုက္ခတွေရဲ့လောင်မြိုက်မှုကလည်းပူလောင်မှုတွေကလည်းပဲကျွမ်းမတန်းအဲ့ဒီပင်မစင်ရဲ့ဒုက္ခမှုတွေနဲ့သိမ့်ကျုံပြီးတော့ရင်ခဲ့ရတဲ့ဟောဒီဥစ္စာပစ္စည်းချမ်းသာတယ်ဆိုတော့တစ်စက်မှမရှိဘူးကိုယ်လည်းပဲဒုက္ခစင်ရဲ့ရောက်စိတ်လည်းပဲပင်မနှွမ်းတယ်ပူလောင်ရတယ်အေးချမ်းသာရှိသလားဟေ့ရှိပါဘူးဗျာအယူမီဝိုင်းပြည့်ရတဲ့ဘဝတော့စိုးတာမရှိဘူးလို့ပြတာနော်အဲ့ဒီအတိုင်းလေးကိုသိချာပေါက်ဘုရားကဒုက္ခတွေရဲ့စံဝေပုံခန္ဓာမှာကိန့်နေတဲ့သဘောလေးတွေကိုမြင်အောင်ဆိုပြီးတော့ဒီချမ်းသာတွေအပေါ်မှာချမ်းသာအစစ်မဟုတ်ဘဲနဲ့အတုအယောင်တွေနဲ့ပြနေတဲ့ဥစ္စာပစ္စည်းတွေယံသူမျိုး၅ပါးဆက်ဆံလို့လဲပျက်စီးတတ်တဲ့သဘောဘာတစ်ခုမှအသုံးမကျပုံကိုလည်းပြတယ်နော်သူတို့မရှိတော့လဲမရှိတဲ့လျောက်ပူပြန်တယ်ရှိတော့လဲရှိတဲ့လျောက်ပူတယ်တစ်ခုတိုးရင်တစ်ခုအပူမကြည့်ဘူးလားနောက်တစ်ခုတိုးရင်အပူမကြည့်ဘူးလားအဲ့ဒီတခုတိုးဖို့အတွက်လည်းကိုယ်လေးပဲရင်းရတယ်နော်စိတ်ထဲမှာလည်းပူလောင်မှုတောကတွေနဲ့လည်းတင်းကျပ်ပြီးတော့အနှိမ့်ဆက်မခံရဘူးလားတမင်းတခုရဖို့အတွက်လည်းပူလောင်ပင်မန်းတယ်ရလာပြန်တော့လည်းပူပန်မှုကမလျော့ပြန်ဘူးအဲ့ဒါသည်ဘာသစ္စာဒုက္ခသစ္စာပင်ပန်းနှိမ့်ဆက်တာလေအဲ့ဒါလိုပင်ပန်းနှိမ့်ဆက်မှုဒုက္ခတွေကိုသင်တို့လွတ်ခြင်းရင်ဒုက္ခမှန်သမျှလွတ်တာပါတဲ့တို့နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကိုရဖို့အတွက်မိမိတို့ရဲ့တန်တံမှာနိဗ္ဗာန်ဆိုတာကိုယုံကြည်တဲ့တရားနိဗ္ဗာန်ရောက်ကြောင်းတရားကောင်းရှိတယ်ဆိုတာကိုယုံကြည်တဲ့တရားအဲ့ဒီတရားတရားလေးရှိလာပြီတရားတရားရှိလို့ရောက်လာတယ်ပေါ့နော်တရားဓမ္မတွေကိုအားထုတ်ဖို့ဟောဒီလွတ်မြောက်ရေးတွေကိုစူးစမ်းဖို့ဒီတရားတွေကိုနားကြားတဲ့အတွက်တရားတရားလေးထက်တန်လို့ကာမဂုဏ်အာယုန်တွေရဲ့ကြောက်စရာကောင်းတဲ့အပြစ်တွေကိုမြင်လို့ဒီတရားတရားလေးကပေါ်ကျပြီးတော့အားထုတ်မယ်လို့ရောက်လာပြီမယ်တိလတရားမရှိရင်ပြည့်စုံသူမဟုတ်ပါဒီတော့သူကဗာစင်းစားရလေဩငါ့မှာတရားတရားတွေရှိတယ်ဟောဒီတရားတရားရှိပင်နဲ့တိလတရားမရှိရင်မဖြစ်သေးဘူးတိလတရားရှိအောင်လည်းပဲငါ့မှာကျူးစားရအောင်ပါလားဖြည့်စည်းရအောင်ပါလားပြည့်စုံအောင်ဘယ်လိုလုပ်မလဲ
ူမသူပြန်စဉ်းစားတယ်နော်အဲ့တော့ငါဒီကာယကံပြည့်တယ်မဖြစ်အောင်ဝစီကံပြည့်တယ်မဖြစ်အောင်ငါဆောင်ရှောက်မယ်ဟာဒီစိတ်မှလည်းပဲရှောင်ကျင်ရမယ့်အရာတွေကိုရှောင်ကျင်မယ်စိတ်မှလည်းအပြစ်မဖြစ်အောင်ကာယကံဝစီကံတွေလည်းအပြစ်မဖြစ်အောင်ဆောင်ရှောက်ရှောင်ကျင်လိုက်ချာနဲ့သီလပြည့်စုံတာပဲဟုတ်သလားကာယကံအပြစ်တွေမဖြစ်အောင်လည်းပဲဆောင်ရှောက်ဝစီကံအပြစ်တွေမဖြစ်အောင်လည်းဆောင်ရှောက်မနောကံအပြစ်မဖြစ်အောင်တော့ရှောင်ကျင်မိမိသူများတက်မတတ်အောင်သူများဥစ္စာမခိုးအောင်သူများရံမကြုံအောင်ဟောဒီမနောမှာရှောင်ကျင်လိုက်ချာနဲ့ကာယကံအပြစ်တွေလွတ်သွားပြီဝါဒီကံအပြစ်တွေလွတ်သွားပြီစောင့်စည်းပြီးသားဖြစ်ဦးလားဖြစ်လားဖြစ်ပါတယ်ကိုယ်နဲ့နှုတ်ကိုစောင့်စည်းခြင်းနဲ့သီလပြည့်စုံအောင်ဖြည့်စည်တာမနောကံကိုမမြောက်မနောကံကိုလည်းပဲကိုယ့်ရဲ့တန်တမာအပြစ်မသိအောင်ရှောင်ကျင်သိခြင်းနဲ့သီလဖြည့်စည်တာအဲ့တော့ဒီလိုဖြည့်စည်ရမယ်ဆိုတဲ့ယုံကြည်တဲ့သရတရားနဲ့လက်တွဲလိုက်ရင်သီလပြည့်စုံလိမ့်မယ်အဲ့ဒီပုံကိုယ်ဒီပြည့်စုံသူဖြစ်ပြီဟောတရားနဲ့သီလလေးပြည့်တွဲလိုက်တာနဲ့ဒီပုံကိုယ်ဒီဟောဒီလောကတဲကိုဝင်ရောက်ဖို့အတွက်ဘာလာလဲပြည့်စုံလာပြီဘာနဲ့ပါရှိရဲ့နိဗ္ဗာန်ကိုသွားဖို့လမ်းခရီးမှာမိမိအတွေ့စတင်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးကจิตานันทกะယေဟောဒီလောကမှာတရားတရားလည်းရှိတယ်သီလတရားတော့မရှိဘူးเนาะဒီပုဂ္ဂိုလ်ဖြည့်စုံတဲ့အင်္ဂါမရှိသေးဘူးတကယ်လို့သာသီလတရားကိုလည်းငါဒီလိုပြည့်စုံအောင်ဖြည့်စည်းမယ်အရင်ခံထားတဲ့တရားတရားနဲ့တွဲပြီးတော့မြန်ပြည့်စုံအောင်ဖြည့်စည်းရင်အဲ့ဒီပုဂ္ဂိုလ်သွားရမယ့်လံခီအတွက်ပြည့်စုံတဲ့ပုဂ္ဂိုလ်လို့စတင်ပြီးတော့သတ်မှတ်လိုက်ပြီနော်ကဲအဲ့တော့ဒီပုဂ္ဂိုလ်ဒီလောကီနေပယ်ကနေပြီးယုံထွက်လို့လောကုတ္တရာနေတဲ့ကိုခြေစုံပြည့်ဝဖို့အတွက်အခြေခံလေးမပြည့်စုံဘူးလားအခြေခံပြည့်စုံဖို့ဗာနဲ့ပါဖြစ်တရားတရားနဲ့ပြီးတော့မိမိတို့တွေအခုဘုရားရှင်ကိုတော်မြတ်ကြီးရှားစေခြင်းနဲ့တရားတည်တဲ့မှာနှစ်မျိုးသောအရာကိုပုံဖော်တော့လောကီနဲ့လောကုတ်မရှိဘူးလားရှိပါဘူးဗျာဗာနဲ့ပါလောကီလောကုတ်ပါလောကီရဲ့လောကုတ်အဲ့တော့လောကီဘက်ကရှာတဲ့အနေထားလောကုတ္တရာဘက်ကရှာတဲ့အနေထားလောကီဘက်ကရှာတာကစာဝိနေယိဥစ္စာကာမဂုဏ်အာယုံအတွက်ပြည့်စုံဖို့လောကုတ္တရာဘက်ကရှာမှာကဒါနသီလဘာဝနာဒါကလောကုတ္တရာဘက်ကရှာမှာအဲ့ဒီရှာတဲ့သဘောတွေကလောကီဘက်မှာသာရှာပြီးအချိန်နေကုန်နေရင်လောကုတ္တရာဥစ္စာပျောက်နေပြီနော်လောကီဘက်ကလည်းရှာတယ်လောကုတ္တဥစ္စာကိုလည်းအလွတ်မပေးဘဲနဲ့ရှာထားတဲ့ဥစ္စာပစ္စည်းကိုအရင်တည်ပြီးတော့ဒါနမျိုးစေ့တွေကိုကျဲချရင်လောကုတ္တဥစ္စာမရဘူးလားအဲ့ဒီအပေါ်မှာကိုကအာယုံပြုတ်ပြီးရှာခဲ့ရတဲ့ဟောဒီကာယကံနဲ့တောင်းကြံခဲ့တဲ့မြတ်ကိုဒီကိုကိုပြန်ကြည့်ပြီးတော့မှကာယကံတွေအပြစ်လွတ်အောင်ဝစီကံတွေအပြစ်လွတ်အောင်စောင့်ရှောက်လိုက်ခြင်းအပြင်သီလတရားကိုကိုကိုအရင်တည်ပြီးမရဘူးလားရှာထားတဲ့ဥစ္စာပစ္စည်းကိုအရင်တည်ပြီးတော့ဒါနကုသိုလ်လောကုတ္တဥစ္စာရမယ်နော်ကိုယ်ကိုအရင်တည်ပြီးတော့သီလကုသိုလ်လောကုတ္တဥစ္စာရမယ်အဲ့ဒီထက်မှထပ်လောင်းပြီးတော့ယုံနံဓမ္မတွေရဲ့အပေါ်မှာဉာဏ်သက်ဝင်တဲ့ဝိပဿနာအလုပ်ကိုသာလုပ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သည်မိမိရဲ့ယုံနံဓမ္မအသက်လို့ခေါ်တဲ့အရာပေါ်မှာအရင်တည်လို့အနစ်ကိုထုတ်လို့ရအောင်ယူလိုက်နိုင်ရင်လောကုတ္တဥစ္စာရောလောကီဥစ္စာကောနှစ်မျိုးမဆုံဘူးလားဆုံပါတယ်ဒီပုဂ္ဂိုလ်ကိုဘုရားချီးမွမ်းတယ်နော်လောကီဥစ္စာနယ်ပယ်တဲကိုတွန်းနေမယ်ဆိုရင်လောကုတ္တဥစ္စာပျောက်သွားပြီ။ဒါဘုရားရှင်ကိုတော်မြတ်ကြီးဟောကြားပေးတဲ့တရားကလောကီဥစ္စာထဲမှာမင်းတို့နစ်မြုပ်နေတဲ့အတွက်ကြောင့်မလို့အဲ့ဒီလောကီဥစ္စာသည်နိဗ္ဗာန်ကြရင်တော့မင်းတို့ကိုဟိရှာထားဖွေထားတဲ့ဥစ္စာပစ္စည်းကလောကအလယ်ရောက်ချက်နေရာကိုသွားနေရာပေးခြင်းအလေးယူခြင်းဖူးဖူးမုတ်အောင်လို့ချီးမြှောက်ခြင်းကိုခံရလိမ့်မယ်။ဘာရှိရင်လောကီဥစ္စာလောကီဥစ္စာကြတော့မျက်လုံးနဲ့မြင်တယ်လေ။လောကုတ္တဥစ္စာကြတော့မြင်သလားမြင်ပါဘူးဗျာဒါပြင်နဲ့အေးချမ်းတာကတော့ဘာနဲ့မှမလဲနိုင်ဘူးနော်လောကီဥစ္စာကတော့မြင်ပါတယ်အထေတရမဟုတ်လို့ဟိမျက်လုံးနဲ့အဲ့ဒီမြင်လိုက်တဲ့ဥစ္စာပစ္စည်းတွေကြီးကျယ်အောင်ချမ်းသာတဲ့ပုံကုများအတွက်ဘယ်နာသွားသွားအဆင်ပြေတာကလူမြင်ခွင်းမှာနေပက်နေကင်းမြင်ရတဲ့အခွင့်အရေးလေးရှိတုံးတာချီးမြှောက်မှုရတာပါမှောင်နေသွားရင်ဂရုစိုက်မလားဟိအမှောင်ထဲမှာရောက်နေရင်ဂရုမစိုက်ပါဘူးပစ္စည်းဥစ္စာဘလောက်ရှိရှိသတော်စင်များကိုလာပြီးတော့ဖိမခြင်းမလုပ်ပါဘူးเนาะဒါဆိုရင်ဘဲအချိန်ကိုကိုမြောက်စားလဲမိရင်နေခင်းနေပဲလူမြင်ခွင်ဟုတ်သလားဟိ
Adalo Lumian Gwengo Koga Dwaba Bi Diosa Piscidi Silo Gogo Chimio de Kama Pioyara Barohe Loba Pioara Bale Adi Lobane Pione Lo Dinia Majasi Nina Lame Mani Nambu Now my target at Piscidi Sidi at Rejamlo Chongja Pubamu came again Secha Lecha Shiva Mala Pubane Doga Lameno Adi Lala Yembe Adi Bogu Yetanda Lomiami Baduga Nesema กูชาถ้าได้องค์ศาสดาพิสิกะไม่เสร็จมาหอดล่ะครับมาเอจังอ๋องปูหลองตุลุบดอมเลยถ้าจังไม่รู้ดูดิอารมณ์ที่ฮอดิลอกิองค์ศาสดาหนีกินนี่เป็นมาลุเมียนกวนหลอดตาเมนูกูเหมี่ยวซาเลยเมถ้าบิเมเหมี่ยวซายินเนี่ยเลยเปอหลองแยกขันยาได้ตอกะบดุมาไม่ติกินกูก็ไม่เสร็จตัวดิเอ้อถ้าจังไม่รู้ทุกข์จี้เด้ลูกไม่ฮู้ล่ะฮู้ครับแกดีกันมากูก็ชื่อเด้ปิสิดิเมียเปียงลาลุญะกินญะเปยောက်เปลี่ยนดอเลยญิญญิญญะเนียลาเมดอ ปู่ปั่นจ้องจ่ายได้เนาะตอกะปริติวาริก็ไม่เอาล่ะครับเอ้อดาริก็เฮ้ญะเปยောက်แต้งยောက်แต้งมาเมนูโกนิเสร็จเลยเมบดุก็เลยครับฮอดิลอกุตระองค์ศาสดาสิไลณีกินเปสิณีกินมามากุตุเนอีจังมีเปียวเนยะญะเปมาแลดิกุตุริยาลีโกเปลี่ยนณลงตื่นเนตเวอีจังมีรอเปียวยะดิมากปู่หลองพี่รอจ้องจ่ายเนยะดิตันโบจินเลลุยะล่ะเฮ ตาลีโกตริฐานเนาะเอ้อดาลีอปอมมายงจีได้ตราเดียโกตันนะเกมสิแล้วก็ฉะปี้တော့มาฮอดิลอกิองค์ศาสดาโกชาตะเมียภวยตะเมียดิเบ้อเฉิงโกโกปั่นโบเล่นไปတော့ရှင်เซนเลบาเตตวายังกะยุโกไม่ใส่ปาရှင်เซนเลတော့ตุเมียตุมรอเซนเมียเยตันตันมาปี้ปี้ซုံๆจ้วยๆวะวะเนี่ยชันๆตาๆสิทธิ์ใต้จาสันๆมาเตตวาတော့ไอ้ซี้เซ็งองค์ศาสดาดิมันตะเมียโกตะคู่นอกโกนอกโกตะคู่ปาล่ะ เวทาดาเดอเวสากาวนี่ดอมมาฉุดทัวบิเนาะเอ้โกกาสิโลโกเยมิตาสุกามาฉุดตอแล้วเปตุบยาสากะฮ้ออะลองเปลี่ยนเนี่ยญาติก็ฉุดอยู่เลยเมปามะลาเฮปามะลาเฮบาตะคู่มาก็บ่ปาบาบุရှင်เซนเลโกดอฮอดตะโลโลฉ่อทาดาရှင်เซนเลฉ่อทาดอเปียวนี่ดากะลောบาดาเมปูลองเมียนบิเตกันนี้จาดอแล้วเปอะดิปู่โกมาฮอดิลอกะซีเซนองค์ศาสดาดิบ่มาโหวาใสมะจา ဟုတ်လို့ပေးထားတာမရမှာပူပန်ရအကြောင်းကြရနဲ့အဲ့ဒီပူလောင်မှုတွေနဲ့မြန်အနှိမ့်ဆက်ခံရတာသေကံလေးထိပဲเนาะမှန်ပါဗျာကောင်းကျိုးပေးလားပေးပါဗျာယနေ့ဟောဒီလောကုတ္တရာဥစ္စာကြတော့သေရင်ရှာလို့မရတော့ဘူးရှင်စင်လေးရှာရတာเนาะမှန်ပါဗျာရှင်စင်ရှာတဲ့ခိုက်တန့်မှာအခုရှာအခုအေးချမ်းတယ်အခုပြန်ပြီးတော့ကြိုးစားလိုက်တယ်နှလုံးသွင်းလိုက်တယ်ချက်ချင်းကိုပူလောင်မှုတွေငြိမ့်ပြီးတော့ ကိုချမ်းသာစိတ်ချမ်းသာချက်ချင်းမရဘူးလားရပါဘူးဗျာရတဲ့အပြင်ကိုညပဲရောက်သွားတော့လည်းပဲပြန်စင်ခြင်းနဲ့ဒီနေ့ငါဘာလုပ်တယ်လဲဟောငါဒီသူများတဲ့ကိုမတတ်အောင်ရှောင်ကျင်လိုက်တယ်သူများဥစ္စာငါမခုအောင်ရှောင်ကျင်လိုက်တယ်ငါတီလာတရားတွေကိုငါမကြုံမပေါအောင်ဆောင်ကျင်လိုက်တယ်အိုးငါရဲ့တန်တန်မှာကုသိုလ်တရားတွေနဲ့အားရစရာကောင်းလိုက်တာဆိုတော့မပြောသွားဘူးလားပြောသွားပါဗျာဒီပြောမှုကြတော့ပူလောင်လာအေ
တခန်းမိမိတို့တွေယနေ့လာပြီးတော့ကျေစင်နန်းတော်ကလည်းပဲတခန်း350လူတန်းနဲ့ရွှေပြည်နန်းကလည်းပဲ350လူတန်းနဲ့အဲ့ဒီကောင်းမှုကုသိုလ်တွေကိုပြုကြတယ်မိမိတို့အလုံးသေချာပြန်ကြည့်လိုက်ကိုလူလိုက်တဲ့ကောင်းမှုကုသိုလ်အပေါ်မှာအာယုံပြုပြီးတော့လူစဲမှလည်းဝမ်းမြောက်ဝမ်းသာပီတိမဖြစ်ရဘူးလားဖြစ်ရပါဘူးသာသနာတော်မှာအားထုတ်လာကြတယ်ဟောဒီတရားဓမ္မတွေကိုစူးစမ်းကြည့်ညံတဲ့ပုံကိုယ်တွေချမ်းချမ်းသာသာအားထုတ်နိုင်အောင်ငါတို့ပံ့ပိုးလူရတာဝမ်းမြောက်လိုက်ကြတရားဓမ္မအားထုတ်ကြတဲ့ပုံကိုယ်တွေချမ်းချမ်းသာနဲ့အားထုတ်နိုင်လေအကျိုးများလေဘယ်အချိန်အာရုံပြုပြုပူလောင်မှုကင်းပြီးတော့အာရကျင်မှုဝမ်းမြောက်တာဘယ်ဥစ္စာသေကံဤလည်းပဲသူကအထောက်ပံ့ကောင်းတဲ့ပံ့ပိုးပြီးတော့အေးချမ်းအောင်ကောမပံ့ပိုးဘူးလားအပယ်လွတ်အောင်ကောမကယ်ဘူးလားပဲဥစ္စာရှင်စင်လဲကျေးဇူးများတယ်သေရင်လဲပဲကျေးဇူးများတယ်ဟိုမကရှင်စင်လဲဒုက္ခပေးတယ်သေတော်လဲပဲအပယ်ဆွဲချတယ်ကောင်းကောမကောင်းဘူးနော်အခုလို့နှိုင်းရှင်ပြတဲ့အတွက်ကြောင့်မလို့တို့တွေသည်လောကီဥစ္စာကိုလဲစူးစမ်းရှာပါမရှာနိုင်မဟုတ်ဘူးနော်လောကုတ္တရာဥစ္စာကိုလဲရှာရမှာပါလားဆိုတဲ့ဗာလီပေါ်ရမှာတရာတရားပေါ်ရမယ်နော်မိမိတို့ကအဲ့လိုခွဲခြားနားလည်ပြီးယုံကြည်ရမယ်လေ။တဆင့်တက်ပြီးတော့စက်မှတ်လိုက်စမ်းမှဟောဒီလောကီဥစ္စာသည်
Mimido adwe, go by Mahote, bonsai. Lagi osa barero? Bonsai adwe, the long, Mashayaula. Shallow, pelo, pison, duabi, the bok, the wayalu, gomaga, the osa, busidi, go, secha, lechan, the yaramho, same macha, lemacha, swell and the yarali. Eri Bubamuni at the Yaredwe, Eri Ema, Eri Akama, Eri Mitazuma, Eri Chanwema, Pian Pianai, Mapianai. They la on Shabigate, no? Osa Bizidi Miasua, Pizzo Mare, Elo, Pizzo, Lu, Shabi, DBC, Gogo, Balauti, Jote, Donchal, and Miro, Abe Libon Pianjari. Hola? Elo Abe Libon Pianjari, Abiango, Goga, Sharunga, the Pimiman Shagaya. Hari Dari, the media addressed Nini Nene Nego Guga, Josa Yunga Mishagaya. Eri Shagayare, a binding map, Pinman the Law, Senior the Law, Tambu, Medwaraga, a pechara, a cheetan, the other low. Deep in Maya Jules, Natala, Sudali, Sergi Lipa, Guga, Elu, Swellando, Einama, Topshido, Dari, the media's anemia, Kemonioja, Abianan, the Aw, Anali, Pimime, Choyo Chuli, Lumime, Aye Yongli, Piamime, Dodo the Rally, Lumime. Adilu a change at all, ho, Duru Driga, Naruye, Aguya, Pede, Dibogo, Jesus, Shin, Apidolagong, Amidolagong, Udolagong, Dodolagong, Apodolagong, Apodolagong, Jesus, Shigate, Bogo, Narugo, Niana Downey B. Bimelo, Sinza Mala, Nintobo, Sinza Mala, Sinza no, Shara, Danahi, Bimayajo, Nalahi. Logi Osaye, Balau Pizzo, Pizzo, Dokari, Subonjibe. Eri Dokadi got Lumyota, the Logota Osa Shama Yame. Get it up, Payaga, Elugon, Nashi Mahola. Mino Bones, I net a chain goni and Boa Pili me. Hori go by Lego, Leia on Tosama, Dana, Dila, Bawana, Malokaula. Mapiamani, Loyame, Sude, Pali Boyame, Tradia. Eri Tradia Yali Shima. Twayame Chandamu Lango, Pyong Pyong Dana, Yapo Adwe, Tarade Yali Shiva be Tila Messi and Lemapiezo, Piaga Hobbit and all. Goga Elo, Pancha Bidoma, Dadi Bonsai Daga Kubai, Kubai Dali and Tandrama Kemali, Bonsai Gogo, Swecha Dore Pien, Tianga, Tada Media, Awi Matedo, Dodibia Darbianele, Go Junere Sadi Kenam Shiulahi. Now the Chelly Pianjila Sama, Logi Osa, Shad Hare Osa, Pisi Nini on Balau Miamia. Nia Nama Blaube Tana and Tana Kuye Tapawat Tanasaba Blau Dele Tapawat Tanasa Tawan Takali Adwebe Bamburaba The Doyen DBC Kuntakayama Tandara the Shago Labido Bambudlahi Tane Diwali in Piabino Shirunga let the one Wayagani Pumasanangu Hori Takali Layungani Pubido Masena Mabu Tanegon Kuma Side, Aradigo, Tele Tele Senai Lahi. Hori Asada Diga, Gaunas will be on Nizin, Nizin, a chain and Sanai Lahi. The one PM, Masana Mabu. The Kali Gigonian, a semapian and Novabu. That the Boa Drebeno. Yanisha, Logo da Osa, the Apobalo Dale, Million, Pisopa Male, Chandare, Ejane, Pimansi, Ejane, Machi. Logo, Logio Sarungaro, Nibu Mashamu, Yamasham Piro, Yoga, Pinman Sierra, Tijarino. Yanni Logo Dows Alasara, Nilum, Bolo, Nema, Akanema, no. E. Janian Tepida, Ascending Usayarino. Pinmanji Shidala. Sinye Jingo Shidala. Alonso on Pibis on the E. Jan Shaya, the Luditana, Tila, Bawana, Kenye, Loba, me, Yene. Doda, Midi, Yene. Moha, Midi. Meaning Chanda Logonam Sidobo. Eddie Chanda, the Logo da Osa Chanda, D Chanda go Yabo Dwe, do the Yajuza Yami. Era Lego, Baboma, Tarade Yaboma. Payajan Gorom Yajiga, Edelu, Tarade Yane, Tete, Tanda, Didiaboma, Liza, Bidoma, Didiaboma, Yudi Lono, Tetane, Tarade Yaga, Tanegon, Tanya Loma, Yabido, Niade, no. Turabago, Tudi Udo Jonjo, not Shep Pedala. Najang Petty Abwema, Nana, Apuri, Apuari, Tri Taba, Hobila. Dacho Madi, Lunga Lady, Tri Taba.